ညာကတော့ငါတို့ညီလေးတပည့်အကြောင်းစတင်ပြီးပြောခဲ့ပြီပါတယ်နော်ဒီအဟိတုကဝါဒအကရိယဝါဒနတ္တိကဝါဒခေါ်တဲ့ဥစ္စေတဈိတိဓမ္မဒီကိုပိုင်းပိုင်းနိုင်နိုင်ချိုခွဲဖြစ်စီနိုင်ရင်အတွက်ရရှိတဲ့ရရှိတဲ့အတိညာကတော့ဒီညီလေးကိုဖြစ်ပါတယ်နော်ဧကတ္တနီနာနတ္တနီအပြာပါရဏီဧဝံဓမ္မတာနီဆိုပြီးတော့ကြောင်းကျိုးဆက်နွယ်မှုပရိစ္ဆာသမုပ္ပါဒဘောတရားတွင်ပတ်သက်ပြီးဤလေးတွင်ဖွင့်ဆိုထားပါတယ်နော်ညာကဧကတ္တနီကိုဤကိုစတင်ပြောခဲ့ပါတယ်နည်းနည်းလေးမှတ်မိလွယ်အောင်ထပ်မံပြီးပြောမယ်တထအဝိဇ္ဇာပင်စရာသင်္ခါရသင်္ခါရပင်စရာဝိညာဏံတိဣဟံဘိဇတ္တအင်္ဂုရတိဘာဝေနရုခဘာဝပတိဝိယတန္တနာနုပစ္စေတောဧကတနိယောနာမတထထိုလေးမျိုးသောဤတို့တွင်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံတိအဝိဇ္ဇာဖြစ်ခြင်းတည်းဟုသောအကြောင်းကြောင့်သင်္ခါရတရားတို့သည်ဖြစ်ပေါ်လာကြကုန်၏သင်္ခါရတရားတို့ထင်ရှားဖြစ်ပေါ်ခြင်းဒီဟုသောအကြောင်းကြောင့်ဝိညာဉ်တရားသည်ထင်ရှားဖြစ်ပေါ်၍လာရ၏ဤဒီဧဝံဤသို့သာသောနိလံအဖြစ်ဘိဇတံမျိုးစေဤအင်္ဂုရတိဘာဝေနအညွတ်အညောင်းစသည်အဖြစ်သို့ရောက်ရှိခြင်းဖြင့်ဒုက္ခဘဝပတ္တိဝိယသစ်ပင်အဖြစ်သို့ရောက်ရှိသွားသကဲ့သို့တန္တနာနုပိစေတောယုံနံတန္တံအစင်းယမပြတ်စင်ခြင်းသဘောတရားကိုဉာဏ်ဖြင့်ထွင်ဖောက်သိမြင်ခြင်းဒီကဧကတနယောဧကတနိမိဤဆိုလိုတာကဘုန်းကြီးတို့ကြောင်းကျိုးဆက်နွယ်မှုပရိစ္ဆာသဘောပသဘောတရားတွေကိုရှုပါသုံးသပ်လိုက်တဲ့အခါအတိတ်တစ်ချိန်ကပေါ့နော်ဒီလူဘဝရောက်ကြောင်းဖြစ်တဲ့ကံကိုထူထောင်ခဲ့တဲ့ယုံနံတန်တန်အစဉ်နဲ့ပိစ္ဆုပန်ယုံနံတန်တန်အစဉ်ကိုအစဉ်တစ်ဆက်အစဉ်မပြတ်ဆက်လက်ဖြစ်ပေါ်နေတဲ့ယုံတန်တန်အစဉ်ရဲ့မပြတ်ဆက်မှုသဘောတရားကိုကမ္မဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြင့်မှထွန်းဖောက်သိမြင်အောင်ယောဂဝါစာပုဂ္ဂိုလ်ဆိုတာကြိုးစားအထောက်ရမှဖြစ်ပါတယ်။အဲဒီလိုကြိုးစားအထောက်တဲ့အပိုင်းမှာအဝိဇ္ဇာတနာဥပဒံတို့ပုံသွင်းပေးတဲ့အတိုင်းသင်္ခါရကံတွေကအကျိုးပေးရတာဖြစ်တယ်။နမူနာတစ်ခုကြည့်ပါနော်။ယေနောတိရာအမျိုးကောင်သမီးနဲ့ဘုန်းကြီးတို့သိဒ္ဓတ္ထမင်းသားတို့ဖြန့်ကျော်ခဲ့ရတဲ့သန္ဓရာကြီးကိုလွှမ်းမြောကြည့်မှဆိုရင်လေးသိချင်းနဲ့ကဘာတသိန်းကျော်လွန်နေပါတယ်။ဘာကြောင့်ဒီလိုကြွလွန်တယ်လို့ပြောနိုင်ရတယ်လဲဆိုတော့အကြောင်းရှိပါတယ်နော်ဘုရားအလောင်းတော်ဟာဒီဝိင္ကရာဘုရားရှင်ရဲ့ခြေတော်ရင်း၌ဝတ်ဆွင်းပြီးတော့ကပ္ပညုတ္တဉာဏ်ရရှိဖို့ရန်အတွက်သုတုပန်းထွက်တော်မူတဲ့အချိန်ခါမှာအကရွေမြတ်အလောင်းတော်သူ့မိထာရှင်ရတိကထိုခေတ်ထိုအချိန်ခါထိုနေ့ရက်မှာအရတ္တမဉ္ဇဉ်ဘုံဉ္ဇဉ်ကိုရရှိလိုတယ်ဆိုရင်အရတ္တမေအရတ္တကိုရရှိဖို့ရန်အတွက်ပါရမီမျိုးစေ့ခေါင်းဖြေကသုတ္တန်တမှာပြီးဝဆုံးညီလျက်ရှိနေပါတယ်အကံ၍ဒီပင်ကရာဘုရားရှင်ကသစ္စာလေးပါးနဲ့စက်တဲ့တရားခါတာဒေသနာတော်တစ်ခုကိုဟောကြားပြတာဆုဆုံးမှလိုက်မှဆိုလျင်ထိုဒေသနာတော်ဤကုန်းမပြီးဆုံးမီအချိန်ကာလအတွင်းမှာအရတ္တဖို့တည်နှိမ်လောက်အောင်ပါရမီမျိုးစေ့ကောင်းဒီကခြေရှာတည်ရှိနေပြီးဖြစ်ပါတယ်ဆိုလိုတာကဘုဗ္ဗယောဂခေါ်တဲ့ကျင့်စဉ်တွေကိုရှင်းရှင်းဖျားရှင်တို့ရဲ့သာသနာတော်အတွင်းမှာသူကစနစ်တကျကြည်ချံကြုပ်ဖို့ပွားများအထုတ်ခဲ့တဲ့သူတော်ကောင်းဖြစ်ပါတယ်ဘုဗ္ဗယောဂဆိုတာဒီလောကဘုန်းကြီးပြောခဲ့တဲ့အတိုင်းဘုဗ္ဗယောဂနာမပုဗ္ဗဗုဒ္ဓနာသာသနိကတမစ္ဆကတဘာဝေနယာဝယာဝအနုလောမံကုသလောဘုသမိပတဝဝိပဒနာအနုယောဂောဘုဗ္ဗယောဂဘုဗ္ဗယောဂဆိုတာကရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာဆွမ်းခံသွားလျင်လည်းကမ္မထံကိုဆောင်ရွက်ဆွမ်းခံရွာသို့သွားခြင်း
ဆွမ်းခွင်ရွာမှအကြောင်းတို့ပြန်လာတဲ့အခါမှာလည်းကမ္မထံကိုဆောင်းလျက်အကြောင်းတို့ပြန်လာခြင်းဆိုတဲ့ကဒ္ဒပစ္စကဒ္ဒကျင့်ဖို့ဖြစ်ခြင်းလျက်ဝိပဿနာဘာဝနာကမ္မထံကိုစီပြန်တော်မူလိုက်တာဘုရတော်မူဉာဏ်ရဲ့အနိဗ္ဗာန်မှတည်ရှိနေတဲ့အနုလောမဉာဏ်လို့ခေါ်ဆိုအပ်တဲ့သင်္ခါရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုစီးပြန်းခဲ့ဘူးခြင်းကိုပုဗ္ဗယောဂလို့ခေါ်ဆိုပါတယ်ဒီလိုပုဗ္ဗယောဂခေါ်တဲ့ပယောဂသံပတ္တိစက်နဲ့လဲဖရာအလောင်းတော်မှာပြည့်စုံပြီးဖြစ်နေတယ်အဲဒီလိုပြည့်စုံပြီးနေတဲ့ပုဂ္ဂိုလ်တယောက်ကသဗ္ဗညွတ်တဲ့ဉာဏ်ကိုသာအလိုရှိတယ်အရဟတမေညာအရဟတဘုံညာကိုအလိုမရှိဘူးအလိုမရှိတဲ့အတွက်သဗ္ဗညုတဉာဏ်ရရှိအတွက်ကသူကစွန့်ထုတ်ပန်းထားတော်မူခဲ့ပါတယ်။ပြောချင်တာကတော့၄တိချင်းနဲ့ကဘာတသိန်းလို့သတ်မှတ်ထားကသဗ္ဗညုတဉာဏ်ကိုနောင်၄တိချင်းနဲ့ကဘာတသိန်းကြာလို့ရှိရင်ဘောရမအမိရှိသောဘုရားရှင်ဖြစ်လိမ့်မယ်ဆိုပြီးဒီဝင်္ဂရာဘုရားရှင်ဖြာလေးပေးတော်မူသည့်အချိန်ခါကစပြီးရည်တွက်ချင်းတာဖြစ်ပါတယ်။ဒီပင်ကရာဘုရားရှင်ကမဆုံးမီရှင်ဘင်းကိုနှမ်းမြောကြည့်လိုက်သရင်ယသောဒရာထေရီပါဒံမှာယသောဒရာထေရီပြိဏိဗံစံမဲ့နေ့ဘုရားရှင်ကိုတယောက်ထားတဲ့စကားတွေကိုကြည့်မှဆိုရင်ခရေနှစ်သိန်းသောဘုရားရှင်တို့ရဲ့ခြံပေါက်၌မြောက်သားတော်ဖြစ်ပေါ်ရန်သုတ္တပန်ထားတော်မူခဲ့ပါတယ်စသည်ဖြင့်သူကဘုရားရှင်ကိုနောက်ဆုံးဖိတ်ကြော့ပြီးတော့ဝန်ချတောင်းပန်ပြီးတယောက်ထားတယ်ဒီကလေးနှစ်သိန်းဆိုတာနဲ့ပတ်တယ်လို့ဒီကလေးဒီခွန်ကြီးတော့ခုတွက်နေကြခုဆယ်ရာထောင်သောင်းသိန်းတန်းကလေးဆိုတော့ကလေးကိုမဆုံးလို့ပဲသင်္ချာ30ကိုဆုံးလို့ကြောင်းဘမောတော်ခရကသင်္ကုဒ္ဒရာအထက်ကရာကိုကုက္ကပိသူကတခါတော့အမရှိဘူးပါတယ်နော်30ပဲထားပါတော့ဒီတော့မင်းနဲ့ချီတော့ဘုရားရှင်တို့ရဲ့ဓမ္မမှသူသုတ္တပန်ထွက်ခဲ့ရတယ်။အကယ်၍များယသောဒရာကဘုရားရှင်ရဲ့မြောက်သားတော်အဖြစ်နဲ့လိုက်ပါပြီသူပါမီဖြစ်လို့တဲ့ဆန္ဒတ္တမရှိဘူးသူကိုယ်ရင်းမဲ့ဘုရားဖြစ်ရှင်တယ်ဆိုရင်လေဒီလောက်တောင်ရှည်လျားလာတဲ့သန္ဒရာကြီးမှသူကိုယ်ရင်းဘုရားသူ့ကိုပန်ပြီးပါမီဖြစ်မယ်ဆိုရင်လေသူဘုရားမဖြစ်နိုင်ဘူးလားဖြစ်နိုင်ပါလေမဖြစ်နိုင်ဘူးလို့မထင်နဲ့တော့ဒါပေမဲ့သူကဖြစ်ရှင်သလားမဖြစ်ရှင်ဘူးဘာဖြစ်လို့လဲဘုရားအလောင်းတော်ရဲ့မြောက်သားတော်ပဲသူကဖြစ်ရှင်တယ်ဒါကသူ့ရဲ့အဝိဇ္ဇာတဏှာဥပါဒါပဲဘုရားအလောင်းတော်ရဲ့မြောက်သားတော်လို့သိနေတဲ့အသိမှားနေတဲ့သဘောကအဝိဇ္ဇာဘာဖြစ်လို့လဲသစ္စာလေးရတရားမြတ်ကိုဟုတ်တိုင်းမှန်စွာမသိပဲပြောမြန်လှန်ပြီးတော့မသိနဲ့မသိတတ်တဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva လူနာမြမစသည်ဖြင့်အတိမှန်းနေခြင်းသဘောကိုအဝိဇ္ဇာလို့ခေါ်ပါတယ်။သိတဲ့သိတဲ့ယောက်ျားနန္တရားကိုမသိဘူး။သိတဲ့သိတဲ့အကြောင်းတရားအကျိုးတရားကိုမသိဘူး။သိတဲ့သိတဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာတွေကိုမသိဘူး။အဲဒီလိုမသိဘဲနဲ့ကြောင်းမြန်လှန်ပြီးတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva အဖြစ်အတိမှန်းနေခြင်းသဘောကိုအဝိဇ္ဇာလို့ခေါ်တယ်။ထိုအဝိဇ္ဇာကိုအခြေတည်ပြီးတော့ထိုဘဝကိုနှမ်းပြီးပြတ္တမေမောနေတဲ့သဘောကတဏ္ဏစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီဝိဇာတနာဥပါဒံလောကုခြံရံပြီးတော့လင်းနေခြင်းနဲ့ကဘာတဲ့အတွက်မှသူလည်းဖျားအလုံးတော်နဲ့အတူပါရမီဆွဲဘောကိုကူညီပြီးဖြစ်ကျင့်ခဲ့ပါတယ်ဒီပါရမီကံတွေကသင်္ခါရကံတွေဖြစ်တယ်ထိုသင်္ခါရကံတွေကသူ့ရဲ့ဝိဇာတနာဥပါဒံပုံသွင်းပေးတဲ့အတိုင်းပဲဖျားအလုံးတော်ရဲ့မြောက်သားတော်အဖြစ်ဘဝတော်ရောက်အောင်ပို့ဆောင်ပေးနေခြင်းဖြစ်ပါတယ်နော်အလားတူပဲဘုန်းကြီးတို့ဘုရားအလောင်းတော်ဘက်ကကြည့်ရင်လည်းသူကသဗ္ဗညုတဉာဏ်ကိုရရှိတော်မူတဲ့တမ္မန္တမုဒ္ဒဘုရားရှင်ဖြစ်လို့တဲ့စိတ်ဆန္ဒကပြင်းပြခဲ့သို့သောသမုဒ္ဒိသစ္စာနဲ့မှာတော့သဗ္ဗညုတဉာဏ်ကိုရရှိတော်မူတဲ့တမ္မန္တမုဒ္ဒဘုရားရှင်ဆိုတာထင်ရှားဧကန်ရှိပါတယ်ပရမတ္တသစ္စာနဲ့မှာကြတော့ရှိသလားမရှိဘူးယုတ်တရားအစုဘုံဏတရားအစုဘုံပဲရှိတယ်ထိုယုံတရားအစုဘုံတရားအစုဘုံတွေမှာလောကုတ္တရာမဉ္ဇဉ်ဘုံဉ္ဇဉ်ဆိုတဲ့လောကုတ္တရာတရားတွေကအထွတ်တန့်လျက်ရှိတယ်။ထိုလောကုတ္တရာတရားတွေကမတရားအငြိမ့်ချက်နိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့အတ္တကရတ္တအငြိမ့်ချက်နိဗ္ဗာန်တရားတော်မြတ်ကြီးကိုလှမ်းအာယုံယူနိုင်တဲ့လောကုတ္တရာတရားတွေဖြစ်ကြတယ်။သို့သော
ဘုရားအဆုံးတော်ရဲ့အရဟတမညံမှာသဗ္ဗညုတညံဆိုတဲ့ခြေပြုကြီးကဆောင်းမို့ပြီးကပ်ပြီးပါလာပါတယ်ဒီသဗ္ဗညုတညံကဘာကိုသဗ္ဗညုတညံခေါ်သဲဆိုတော့ ਨੇ ပတ်သက်လို့အထေကရဆရာတော်များကရှင်းလင်းတင်ပြထားတာကတော့မဟာဂရိယာညာနာသံပြုတ်အသင်္ခာရိကစိတ်စေတသိက်ဒီထဲမှာပါဝင်နေတဲ့သမ္မာဒိဋ္ဌိဉာဏ်ပညာကိုပဲသဗ္ဗညုတညာတနည်းအဖြစ်မဟာဂရိယာညာနာသံပြုတ်အသင်္ခာရိကစိတ်နှင့်ရှင်ကျွဲပြီးဖြစ်ပေါ်နေတဲ့ဉာဏ်ဥဆောင်နေတဲ့စိတ်စေတသိက်တရားစုတွေကိုပဲသဗ္ဗညုတညာလို့ခေါ်ဆိုခြင်းဖြစ်ပါတယ်ဒီတော့သဗ္ဗညုတညာရရှိတဲ့ဘုရားရှင်အဖြစ်အတိမှားနေတဲ့သဘောကအဝိဇ္ဇာထိုဘဝကိုစံပြီးတွေ့တန်နေတဲ့သဘောကတဏှာစိတ်ကဆွဲနေတဲ့သဘောကဥပါဒံဒီအဝိဇ္ဇာနဲ့ဥပါဒံသုံးခုချံယံပြီးတော့ပါရမီ7ပါးကိုလင်းသိခြင်းနဲ့ကဘာတိမကဖြစ်ခြင်းစီမှုတော်မကပါれထိုပါရမီကံတွေကသင်္ခါရနဲ့ကံတရားတို့ဖြစ်ကြပါれထိုသင်္ခါရတရားတွေကမိမိညှောမှန်းထားတဲ့အဝိဇ္ဇာတနာဥပါဒံတို့ရဲ့ပုံသွင်းပေးတဲ့ပုံစံအတိုင်းပါရမီတွေကယဉ်ကျေးလာတဲ့အခါသဗ္ဗညုတ်သမ္မာသမ္ဗုဒ္ဓဖြစ်အဖြစ်တို့ရောက်ရှိအောင်ပို့ဆောင်ပေးလိုက်ခြင်းဖြစ်ပါれနော်ဒါကြောင့်ဟိုလင်းနေခြင်းနဲ့ကဘာတသိန်းဖြစ်ကသို့မဟုတ်လင်းနေခြင်းနဲ့ကဘာတသိန်းဟိုဘက်မှာရှိနေတဲ့ဘဝတွေကနေဆက်ပြီးတော့သိဒ္ဓတမင်းသားဘုရားရှင်ဖြစ်သည့်ဘဝအထိဒီရှိနေတဲ့ယုံနာတန်တန်အစဉ်ဒီအစဉ်တန်တစ်ခုတည်းသာဖြစ်တယ်အစဉ်တန်ကွဲပြားမှုမရှိပါဘူးအလားတူပဲရတ္တရာထေရီရဲ့တန်တန်မှာဒီရှိနေတဲ့လိမ့်သိချင်းတဲ့ကဘာတသိမကဟိုဘက်ကဒီရှိခဲ့တဲ့ယုံနာတန်တန်အစဉ်နေရာလဲရတ္တရာဖြစ်သည့်ဘဝအထိအစဉ်အတန်တစ်ခုတည်းသာဖြစ်ပါတယ်အစဉ်အတန်ဒီကွဲပြားမှုမရှိပါဘူးအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဟောခုနကဘုရားအလောင်းတော်ကဘုရားဖြစ်ခြင်းနဲ့စိတ်ထက်ယသောရာကမြောက်သားတော်ဖြစ်ခြင်းနဲ့စိတ်ထက်ဆိုတဲ့အဝိဇ္ဇာကိုအခြေခံပြီးတော့ပါရမီ7ပါးဆိုတဲ့သင်္ခါရကံဒီကိုပြုစုပြုထောင်ကြတယ်။ထိုသင်္ခါရကံဒီရဲ့စွမ်းအားကြောင့်ဝိညာဉ်နဲ့ဖြစ်လာတယ်။ဒါဘဝထိုတို့မှလည်းဖြစ်တယ်နောက်ဆုံးဘဝမှလည်းဖြစ်တယ်။ပရိသန္ဓေဝိညာဉ်ဥဆောင်နေတဲ့ဝိဘဝိညာဉ်တွေဖြစ်ပေါ်လာကြတယ်။ဒီနောက်ဆုံးဘဝမှဖြစ်ပေါ်သွားတဲ့ဒီဝိဘဝိညာဉ်တွေနဲ့ရှေ့ရှေ့ဘဝတွေကဖြစ်ပေါ်ခဲ့တဲ့ယုံနံတန်တန်အစဉ်ဒီအစဉ်အတန်တစ်ခုတည်းသာဖြစ်ပါလေအကိယအစဉ်အတန်တစ်ခုတည်းမဟုတ်ဘူးဆိုရင်ရောရှမှုရှုပ်ထွေးမှုရှိတယ်ဆိုရင်ဘုရားအလောင်းတော်ဟာဘုရားဖြစ်ပေါ်ရန်အတွက်ပါရမီဖြည့်ဖို့ဖြစ်နိုင်ပါအောင်မလားမဖြစ်နိုင်တော့ဘူးတန်တန်တွေကသူဖြည့်တဲ့ပါရမီကဟိုမှာသူကအကျိုးပေးခြင်းပေးမယ်ဟိုကဖြည့်တဲ့ပါရမီကဟိုဘက်မှာသူကအကျိုးပေးခြင်းပေးမယ်ဆိုတော့ကံကံရဲ့အကျိုးဆိုတာရှိအောင်မလားမရှိနိုင်တော့ဘူးဒါကြောင့်ကြောင်းကျွန်းစံမှုပရိစ္ဆာသမှုပါသဘောတရားတွေကိုသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မြင်မှထွန်းဖောက်သိမြင်အောင်ရှုပါသုံးတတ်တဲ့အပိုင်းမှာသိစီလေးသိစီကိုကျဲချန့်ဆိုင်ပြုလိုက်တဲ့အခါမှာအညွတ်အညောင်းထွက်လာတယ်ဒီအညွတ်အညောင်းကလည်းတဖြည်းဖြည်းရင်းမြေဥတ္တအစရှိတဲ့အကြောင်းညင်ညွတ်တဲ့ဒီနေရာမှာသွားပြီးထမ်းမှန်ပြီးပြုစုပြုထောင်ခဲ့မယ်ဆိုရင်ကြည်မာတဲ့သစ်ပင်ကြီးအဖြစ်ဖြစ်ပေါ်လာနိုင်တယ်။အဲ့ဒီသစ်ပင်ကြီးရဲ့နဲ့သစ်စီရဲ့အစဉ်အတန်းဒီအစဉ်အတန်းတစ်ခုတည်းဖြစ်မနေဘူးလား။ဖြစ်နေတယ်။ဒီပုံစံအတိုင်းပဲယုံနံတန်တန်အစဉ်တို့ရဲ့မပြတ်မဆက်ဖြစ်ပေါ်နေတဲ့အချင်းရာကိုယောဂဝဆရာပုဂ္ဂိုလ်ကသိအောင်ရှုအောင်မှဖြစ်တယ်။အဲ့ဒီလိုသိကြမယ်ဆိုရင်ယုံနံတန်တန်အစဉ်အတန်းတစ်ခုတည်းအဖြစ်နဲ့မြင်နေတဲ့နိစ္စနိကိုတည်ခြင်းသည်ဧကတ္တနိကိုထိုးထွင်းသိသည်မြည်ပါれဒီဧကတ္တနိကိုဒီလိုသမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်မသိပဲပုံစံပြောင်းခဲ့ရင်ဘယ်လိုဖြစ်မလဲယံသမ္မာပတ္တံတောဟိတုဖလသမ္ပန္တိနာတန္တနတအနုပိစေတဝါဘုဒ္ဓတောဥစ္စေတတိထင်ပဇာဟတိယံယင်ဧကတ္တနိကိုသမ္မာကောင်းမွန်မှန်ကန်စွာပဒံတောဝိပဒနာဉာဏ်ပညာမျက်စိဖြင့်ရှုပသုံးတော်လည်းရှိသောယောဂဝဆရပုဂ္ဂိုလ်သည်ဟိတုဖလတန္တန်ဤဟိတုဖလသံပန္ဒီနအကြောင်းတရားနှင့်အကျိုးတရားတို့၏ဆက်ဆက်ခြင်းဖြင့်တန္တနတယုံနံတန္တန်အစဉ်ဤအနုပိစေတဝါဘုဒ္ဓတောမပြပြစေခြင်းကိုဉာဏ်ပညာမျက်စိဖြင့်ထိုးထွင်း၍သိမြင်ခြင်းကြောင့်
ဩဇိတဒိဋ္ဌိဩဇိတဒိဋ္ဌိတရားကိုပဇဟတိပဲဆွတ်နိုင်ပါပေ၏ဘဝဆိုတော့ပခက်နဲ့ခေါင်းကြမှာပဲရှိတယ်ခေါင်းဟိုဘက်ဘာမှမရှိပါဘူးလို့ဇွဲ့လန့်ယုံကြည်နေတဲ့ဒီဩဇိတဒိဋ္ဌိအယူဆိုးကြီးကိုပယ်ရှားနိုင်ပါတယ်ဒါပဋိစ္စသမုပ္ပါဒ်သဘောတရားတွေကိုမန္တန်အဖြစ်အတန်တခုတည်းအဖြစ်နဲ့မြင်အောင်ရှုပါသုံးသပ်တတ်တဲ့သမ္မာဒိဋ္ဌိဉာဏ်ပညာကဒီဥစ္စေတဒိဋ္ဌိကိုပယ်ရှားလိုက်ခြင်းဖြစ်တယ်။သို့သောမိစ္ဆပတ္တံတော်ဟိတုဖလသမ္ပန္နိနဗုဒ္ဓမနတ္တသံဌာဏလူပိစေတကဧကတကေနတောသတ္တရဒိဋ္ဌိဥပတိယတိ။မိစ္ဆမမရွင်ရွင်ပတ္တံတော်သိမြင်ခဲ့သည်ရှိသောဟိတုဖလသမ္ပန္နိနအကြောင်းတရားနှင့်အကျိုးတရားတို့၏ဆက်ဆံခြင်းဖြင့်ဗောဓမန္တတာဖြစ်ပေါ်၍လာသောသန္တနာနုပိစေတတယုံနာသန္တအစဉ်၏အစဉ်မပြတ်ဆဲခြင်းသဘောတရားကိုဧကတဂဟဏတောတခုတည်းအဖြစ်ဆွေးနွေးယုံကြည်ခြင်းကြောင့်သတ္တရာဒိဋ္ဌိသတ္တရာဒိဋ္ဌိကိုဥပါဒိယတိဆွေယူမိရသာဖြစ်ပေ၏ဩဇေတဒိဋ္ဌိသမားကနေပြီးတော့သတ္တရာဒိဋ္ဌိအဖြစ်ပြောင်းသွားနိုင်တယ်ဆိုလိုတာကဘာလဲယုံနဲ့တန်တန်အစဉ်ကမပြတ်သေးတာတော့မှန်တယ်ဒါပေမဲ့နိစ္စသာဝရမဟုတ်ပါဘူးနိစ္စသာဝရမဟုတ်ဘူးဆိုတာကဘာပြောတာလဲလို့မဲတော့အနိစ္စတရားအနေနဲ့ဒုက္ခတရားအနေနဲ့အနတ္တတရားအနေနဲ့အစဉ်အဆက်မပြတ်ဆက်ဆက်ပြီးရှင်းနေတော့အထက်ထက်ဖြစ်နေခြင်းသာဖြစ်တယ်ရှင်ယုံနာအစဉ်ကတခြားနောက်ယုံနာအစဉ်ကတခြားဖြစ်တယ်။သို့သောရှင်ယုံနာအစဉ်မှာတည်ထောင်ခဲ့တဲ့အကြောင်းတရားတွေကနောက်ယုံနာအစဉ်မှာတည်ရှိတဲ့အကျိုးတရားတွေကိုဖြစ်ပေါ်အောင်ကျေစုပြုပေးနေတယ်။အဲဒီလိုကျေစုပြုပေးနေတဲ့သဘောတရားကိုမမြင်တဲ့ပုဂ္ဂိုလ်တူဖြစ်ခဲ့မယ်ဆိုရင်တော့ဟောဘဝကပုဂ္ဂိုလ်ကဒီဘဝကိုကြောင်းလာတယ်။ဟောဘဝကအတ္တကမတည်မပြောင်းဖက်နဲ့ဒီဘဝကိုကြောင်းလာတယ်ဆိုတဲ့အခုသာသနာ့မှာအယုံဆန့်ရှိတဲ့အတ္တဝါဒီသမားတွေလက်ခံယုံကြည်တဲ့ပုံစံအတိုင်းအတ္တလေးဟာမပြည့်စည်ပဲလူပင်တည်တော်လဲအတ္တကမတည်ပဲဘဝတစ်ခုပြီးတစ်ခုပြောင်းရွှေ့နေတယ်ဆိုတဲ့သတ္တရဒိဋ္ဌိအယူဆကြီးကိုဆွေးယူမိရတာဖြစ်တတ်ပါတယ်ဒီတော့သတ္တရဒိဋ္ဌိကိုပယ်ရှားနိုင်ရင်ဩဇေတဒိဋ္ဌိကိုပယ်ရှားနိုင်ရင်အတွက်ဒီကြောင့်ကျင့်တဲ့မှုပြိစ္ဆာသမုပ္ပါဒ်သဘောတရားတွေကိုယောဂဝန္ဆရပုဂ္ဂိုလ်ကသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်အောင်ရှုပါသုံးကပြီးဖြစ်ဖို့မလိုဘူးလားလိုပါတယ်။ဘာကြောင့်လဲ။အရိယာမဉ္ဇဉ်ဘုံဉ္ဇဉ်ဆိုတာကရင့်ကျက်လာတဲ့ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာသာဖြစ်ပေါ်လာနိုင်တဲ့အစွမ်းအားရှိပါတယ်။ဝိပဿနာဉာဏ်ကြီးကမရင့်ကျက်သေးဘူးဆိုရင်အရိယာမဉ္ဇဉ်ဘုံဉ္ဇဉ်ပေါ်လာနိုင်မလားမပေါ်လာနိုင်ဘူးသို့တော့ရင့်ကျက်တဲ့ဝိပဿနာဉာဏ်ဖြစ်ဖို့ဆိုတာကဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားနှင့်ထိုဒုက္ခသစ္စာကိုဖြစ်ပေါ်စေတတ်တဲ့အကြောင်းသမုဒိယသစ္စာတရားတွေကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိမြင်အောင်ရှုဥ်စွာကြိုးစားအထောက်ရမှဖြစ်ပါれထိုဒုက္ခသစ္စာအမြင်ရတဲ့ခန္ဓာ၅ပါးယုတ်တရားနှံတရားနှင့်သမုဒိယသစ္စာအမြင်ရနေတဲ့အဝိဇ္ဇာတနာဥပါဒာတိခါရကံဆိုတဲ့အကြောင်းတရားတွေဟာသင်္ခါရတရားကြီးလို့ဒီလိုစပ္ပိနေကခေါ်သုံးဆွဲထားပါတယ်။ဘာကြောင့်လဲ။သူတို့လည်းဆင်ရဆင်ရအကြောင်းတရားကြီးကပြုပြင်ပေးပါမှအနိုင်နိုင်ဖြစ်ပေါ်လာရတဲ့အတွက်ကြောင့်ဒီဒုက္ခသစ္စာတရားစုနဲ့သမုဒိယသစ္စာတရားစုကြီးကိုသင်္ခါရတရားကြီးလို့ခေါ်ဆိုခြင်းဖြစ်တယ်။သောသင်္ခါရတရားခြင်းသည်ဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်ပါတယ်။ဒါကြောင့်ဝိပဿနာဆိုတဲ့သက္ကလုံးရဲ့အဓိပ္ပာယ်ကိုအထက်သလင်းကြီးအထက်ကရာစံမျက်နှာ185မှာအထက်ကရာကပြည့်ပြည့်စုံစုံရှင်းလင်းတင်ပြထားပါတယ်။ဘယ်လိုရှင်းလင်းတင်ပြထားသလဲ။အနိစ္စာဒီဝတိနဝိဝိတေဟိအာကာရေဟိဓမ္မေပတ္တတိတိဝိပဿနာအနိစ္စတိဝတိနအနိစ္စသတိတို့၏အစွမ်းဖြင့်ဝိဝိတေဟိအာကာရေဟိအမျိုးမျိုးသောအချင်းရာတို့ဖြင့်ဓမ္မေယုံနံကြောင်းကျိုးသင်္ခါရတရားတို့ကို
ပတ္တိတိအောင်မြင်အောင်ရှုကြ၏ဣတိတတော်မှာထို့ကြောင့်ဝိပဿနာဝိပဿနာမြည်၏ဝိပဿနာဉာဏ်ရဲ့အရှုကအာယုံဆိုရကဘာဒီလဲဒီလောကပြောခဲ့ပြီသစ္စာ၄ပါးမှာဝတ္တသစ္စာဝိဝတ္တသစ္စာလို့ခွဲရန်ချလိုက်ရင်ဒုက္ခသစ္စာနဲ့သမုဒယသစ္စာဒီတရား၅ပါးကတန်ត្រဝတ်ထဲမှာလက်ပတ်နေတဲ့ဝတ္တသစ္စာတရား၅ပါးတို့ဖြစ်ကြပါတယ်နိရောဓသစ္စာနဲ့မဂ္ဂသစ္စာတရား၅ပါးတို့ကတော့သံဃာဝတ်မှထွံ့မြောက်ကြောင်းဖြစ်တဲ့ဝိဝတ္တသစ္စာတရား၅ပါးတို့ဖြစ်ကြတယ်။တေသူဘိက္ခုနောဝတ္တိကမ္မထာနဘိညိဝေသောဟောတိဝိဝတ္တိနတ္တိအဘိညိဝေသောထိုဝတ္တသစ္စာဝိဝတ္တသစ္စာ၂မျိုးတို့တွင်ယောဂဝဆရာပုဂ္ဂိုလ်သည်ဝတ္တသစ္စာအမြင်ရနေတဲ့ဒုက္ခသစ္စာတရားသမုဒယသစ္စာတရားဒီမှာဝိပဿနာဘာဝနာကမ္မဋ္ဌာန်းနှလုံးသွင်းရှုပွားခြင်းလုပ်ငန်းရပ်ကိုပြုလုပ်ရမယ်ဒီလိုစည်းကမ်းသတ်မှတ်ထားအဲ့ဒီစည်းကမ်းသတ်မှတ်ချက်အရဝတ္တသစ္စာအမြင်ရနေတဲ့ဒုက္ခသစ္စာခေါ်တဲ့ယုတ်တရားနံတရားခန္ဓာ၅ပါးအတူတူပဲအဲ့ဒီယုတ်တရားနံတရားဒီသမုဒယသစ္စာအမြင်ရနေတဲ့ထုံယုတ်နံတရားဒီကိုဖြစ်ပေါ်စေတတ်တဲ့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားဒီအဲ့ဒီအကြောင်းတရားနဲ့တကွတော့ဒီယုံနာဓမ္မသင်္ခါရတရားတွေဟာဖြစ်ပြီးပြည့်နေတဲ့အတွက်အနိစ္စတရားတွေသာမှန်နေဖြစ်ချင်းပြင်းချင်းဉာဏ်ချက်ဖြင့်အမြဲမပြတ်အနှင်းပါအနိစ္စခံရတဲ့အတွက်ဒုက္ခတရားတွေသာမှန်နေမပြင်းစည်းမဲ့အကျင့်ကဲ့အခိုင်မာနှင့်သာရအဖြစ်ကြီးကြီးတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေသာဖြစ်ချင်းကြောင့်အနတ္တတရားတွေသာမှန်နေဒီလိုအနိစ္စတရားတွေပဲဒုက္ခတရားတွေပဲအနတ္တတရားတွေပဲအနိစ္စလို့ဒုက္ခလို့အနတ္တလို့တို့ရဲ့အနိစ္စအချင်းရာကိုကြည့်ပြီးအနိစ္စလို့ဒုက္ခအချင်းရာတွေကိုကြည့်ပြီးဒုက္ခလို့အနတ္တအချင်းရာတွေကိုကြည့်ပြီးအနတ္တလို့ဒီလိုရှုပါသုံးပါတတ်တဲ့ဉာဏ်ကိုသာလျှင်ဝိပဿနာလို့ခေါ်ဆိုပါတယ်ပညာဆိုတာဘယ်လိုဟာခေါ်တယ်ပရမတ်ဆိုတာကဘယ်လိုဟာခေါ်တယ်လို့ပညာနဲ့ပရမတ်တော့နားမလဲတဲ့ပုဂ္ဂိုလ်တယောက်ကကမ္မထံကြောင့်လည်းမှာဝင်ထိုင်လိုက်သည်နဲ့ဒီပြည်နဲ့တက်ကိုရှုတင်တာတွေကိုလျှောက်ရှုတာဝိပဿနာလို့ခေါ်မလားခေါ်ရင်ဆိုရင်တော့အဲ့ဒီဝိပဿနာနှိမ့်ချနေတော့လေအထုတ်ပါဘုန်းကြီးတို့မကန့်ကွက်ပါဘူးတို့တော့စာပေနေမှာလာတဲ့ဝိပဿနာကတော့ဒုက္ခသစ္စာအမြင်ရတဲ့ယုံတရားနှံတရားသမုဒယသစ္စာအမြင်ရနေတဲ့အကြောင်းတရားတွေကိုဝိပဿနာရှုတော့မဲ့ပုဂ္ဂိုလ်ကပထမသိအောင်ကျူစာအထုတ်ရတယ်အဲ့ဒီယုံတရားနံတရားတွေဆိုတာယုံတရားနံတရားတွေကိုဟုတ်တိုင်းမှန်စွာသိတတ်တဲ့ဉာဏ်ကနာမရူပပရိစ္ဆေဒဉာဏ်ဖြစ်ပါတယ်အကြောင်းတရားတွေကိုဟုတ်တိုင်းမှန်စွာသိတတ်တဲ့ဉာဏ်ကဒိသယပရိကဉာဏ်ဖြစ်ပါတယ်ဒုက္ခသစ္စာကိုသိတတ်တဲ့ဉာဏ်ကနာမရူပပရိစ္ဆေဒဉာဏ်သမုဒယသစ္စာကိုသိတတ်တဲ့ဉာဏ်ကပိသယပရိကဉာဏ်သောညာနှစ်ပါးကိုရရှိပြီးတဲ့သူတော်ကောင်းဒီသာလျင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုစီတန်းရပါတယ်။ဒါကခွန်ကြီးတို့စာပေနယ်မှာသတ်မှတ်ပေးထားတဲ့စီကံနိလဥပရိသဖြစ်ပါတယ်။ဒီတော့ဒီဥပရိသအတင်းယောဂီပုဂ္ဂိုလ်တို့ကယုတ်ဗရမတရားနဲ့ဗရမတရားတွေကိုသိအောင်ဗရမကျိုးစားအထောက်ရမယ်။အဲဒီလိုကျိုးစားအထောက်တဲ့အပိုင်းမှာခွန်ကြီးတို့ပညာနဲ့ပရမတ်ကိုတော့နည်းနည်းခွဲပြီးနားလည်ဖို့တော့လိုပါတယ်။ပညာဆိုတာကကဏမပြိုသေးတဲ့အတုံးအခဲတွေကိုပညာလို့ဒါသဗ္ဗညာကသုံးပါတယ်။ပရမတ်ဆိုတာကတော့ကဏပြိုနေတဲ့တရားအစုပရမတ်ဓာတ်အစုတွေကိုပရမတ်တရားတွေလို့ခေါ်တယ်။ယုတ်တရားအစုပုံဏတရားအစုပုံတွေကိုပရမတ်တရားလို့ခေါ်တယ်။အဲဒီတော့ဒီနေရာမှာဘုန်းကြီးကဏအကြောင်းလေးကိုနည်းနည်းတော့ချက်ပြောခြင်းပါတယ်။ယုတ်ပိုင်းမှာလည်းကဏ3မျိုးရှိတယ်။နံပိုင်းမှာလည်းကဏ4မျိုးရှိပါတယ်။သို့တော့ဘုန်းကြီးနည်းနည်းထပ်ပြီးတော့ရှင်းပြပါမယ်။ဘုန်းကြီးတို့နာမည်ကျော်ဖြစ်တဲ့မဟာသတိပရဏအသုတ်ဓမ္မပြည့်ရှင်ကဓကမထံအကျဉ်းကြီးကိုဟောကြားပြတ်တာအဆွဆုံးမှထားတော်မူခဲ့ပါတယ်။ထို့ဓကမထံအကျဉ်းကြီးရှုခွက်ကိုလည်းမဟာသတိပရဏအသုတ်ဓမ္မကိုဖွင့်ဆိုတော်မူကြတဲ့အထက်ကရာဆရာတော်များကပြည့်ပြည့်စုံစုံလေးတော်ရှင်းရှင်းလင်းလင်းဖွင့်ဆိုထားတော်မူခဲ့ကြပါတယ်။သို့သောလုံငန်းခွင်အပိုင်းကိုတော့ဝိသုဏိမေကအထကရာစတုဓာတုဝဝထာနကမ္မထံဘိမှာအကျဉ်းရေးသားဖွင့်ဆိုခဲ့ပြီးဒီအတွက်ထိုအပိုင်းကိုပဲပြန်ပြီးကြည့်ရှုပါဆိုပြီးဒီလိုညွှန်ကြားထားတယ်။ဒါပေမဲ့အရင်ကြီးတဲ့အကြောင်းအရာလေးကိုအဲ့ဒီသုတ်တာမှာဖွင့်ဆိုထားတယ်။
ဖွင့်ဆိုထားတာကဘုရားရှင်ကပါဠိတော်မှာဓက္ကမထံရှိခွင့်နဲ့ဖတ်ထားပြီးတော့ပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ဆိုတဲ့ဓာတ်လေးပါးကိုရှုဖို့ညွှန်ကြားထားတော်မူခဲ့ပါတယ်။သို့တော့မျက်မှောက်ခင့်မှာတချို့တချို့ပုဂ္ဂိုလ်တွေကဘာပြောလဲ။အာဘောဓာတ်သည်ဖုဒ္ဓဘာရောမဟုတ်ဘူးတွေ့ကြည့်လို့ရကောင်းတဲ့ရောမဟုတ်ဘူး။ဘုရားရှင်ကဖုဒ္ဓဘာဓာတ်အမည်နဲ့ဟောထားတာကပထဝီဓာတ်နဲ့ဒီဇောဓာတ်နဲ့ဝါယောဓာတ်ဒီသုံးခုပဲရှိတယ်။ဒါကြောင့်အာဘောဓာတ်ဒီဖုဒ္ဓဘာဓာတ်မဟုတ်တဲ့အတွက်ရှုလို့မရဘူးပထဝီဓာတ်တိသောဓာတ်ဝါယောဓာတ်ခေါ်တဲ့ဓာတ်သုံးပါးကိုသာရှုလို့ရနိုင်တယ်ဆိုပြီးဒီလိုတော့ဆုံးဖြတ်ကြတယ်သို့တော့ဘုရားရှင်ကတော့ဒီလိုမပြောပါဘူးဒီလိုမဟောခဲ့ပါဘူးဘုရားရှင်ကတော့ဘုနာသာပရပိခွေပိကုယထတိတယထပနိဟိတံဓာတုသောပိစ္ဆဝကတိအထီဣမသမင်္ဂယေပထဝီဓာတုအာဘောဓာတုဒေဇောဓာတုဝါယောဓာတုတိသတ်သဖြင့်ပထဝီဓာတ်ဒီခန္ဓာကိုယ်ထဲမှာရှိတယ်အာဘောဓာတ်ရှိတယ်ဒေဇောဓာတ်ရှိတယ်ဝါယောဓာတ်ရှိတယ်လို့သိအောင်ရှုဖို့ဘုရားရှင်ကညွှန်ကြားထားတယ်ဘုရားရှင်ကတော့ဓလိဘလုံးရှုဖို့ပဲညွှန်ကြားထားတော်မူခဲ့ပါတယ်အဲ့လိုညွှန်ကြားတဲ့အပိုင်းမှာဘုရားရှင်ကနွားသားယောက်ျားဥပမာလေးတစ်ခုဖြင့်ပူးတွဲပြီးတော့ဟောကြားထားတော်မူခဲ့ပါတယ်နွားသားယောက်ျားကနွားကိုတတ်ဖို့ရန်ရည်ရွယ်ချက်ဖြင့်နွားတွေကိုပြုစုကြွေးမွေးထားတယ်။နွားတွေကိုအစာကျွေးနေတဲ့အချိန်ကမှလည်းနွားဆိုတဲ့အမှတ်တညာရှိတယ်။တချိန်မှာတတ်မယ်ဆိုတဲ့ဥတည်ချက်ဖြင့်နွားကိုကြိုးချီပြီးတော့တတ်မယ်အနေအားသို့ခေါ်ဆောင်သွားတယ်။ခေါ်ဆောင်သွားတဲ့အချိန်ကမှလည်းနွားဆိုတဲ့အမှတ်တညာရှိတယ်။တတ်မယ်တိုင်းမှနွားကိုချီလိုက်ပြီးရှိထားတဲ့အချိန်ခါမှာလဲနွားဆိုတဲ့အမှတ်တညာရှိတယ်။တတ်လိုက်ပြီးတတ်တဲ့အချိန်ခါမှာလဲနွားဆိုတဲ့အမှတ်တညာရှိတယ်။တတ်ပြီးနွားအသေးကောင်းကြီးတွေ့ပြီးအဲ့ဒီအချိန်ခါမှာလဲနွားဆိုတဲ့အမှတ်တညာရှိနေသေးတယ်။သို့တော့ဒီနွားကိုကြွန်းကြန်းကျင်ကျင်ဖြစ်ဖြစ်လိုက်တယ်။ဖြစ်ပြီးတော့အသားတစ်ချာအယိုးတစ်ချာဟူတစ်ချာအသေးတစ်ချာစသည်ဖြင့်တပုံးစီတပုံးစီစုပုံပြီးတော့လမ်းမလေးပြားပေါင်းစုံတဲ့နေရာမှာတွားပြီးထိုင်ရောက်လိုက်ပြီးအဲ့ဒီလိုထိုင်ရောက်လိုက်တဲ့အချိန်ခါမှာနွားဆိုတဲ့အမှတ်တင်ညာပျောက်ပြီးတော့နွားသားဆိုတဲ့အမှတ်တင်ညာပေါ်လာတဲ့သူနွားသားယောက်ျားရဲ့တန်တမှာနွားသားလာဝယ်နေတဲ့ပုဂ္ဂိုလ်တွေကိုလည်းသူ့ဘက်ကဘယ်လိုမြင်လဲဒီပုဂ္ဂိုလ်တွေဟာငါထံမှာနွားလာဝယ်တာမဟုတ်ဘူးနွားသားလာဝယ်တာပါဆိုတဲ့အသိဉာဏ်ပေါ်နေတယ်ငါကလည်းနွားရောက်နေတာမဟုတ်ဘူးဒီပုဂ္ဂိုလ်တွေကိုနွားသားရောက်ချနေတာပါဆိုတဲ့အသိဉာဏ်ပေါ်လာတယ်။ဘယ်နဲ့တော့ဉာဏ်နဲ့ပြိတ္တတဲ့အဲ့ဒီစကားမှားလားမှန်လားမှန်ပါတယ်ဒါခဏပြို့အောင်ရှုပုံဤစနစ်နဲ့ပတ်သက်ပြီးဘုရားရှင်ကဟောထားတာအဲ့ဒီညွန်ကြားချက်နဲ့ပတ်သက်ပြီးသက္ကရာမြတ်ကဘာလပုတ္တဇနာခေါ်တဲ့ပုတ္တဇင်ငမိုက်သားဘုရားတုံးကထိုပုဂ္ဂိုလ်ဟာယဟန်ပဲဖြစ်ခြင်းဖြစ်ပါစေလူဥပဒကပဲဖြစ်ခြင်းဖြစ်ပါစေပုဒ္ဒုဇဉ်ငပိုင်သားဘုရားမှာပညာမျက်စိကကန်းနေသေးတော့ငါသူတို့ဘယောက်ျားမိမပုဂ္ဂိုလ်တ attva ဆိုတဲ့ပညာနဲ့မှတောင်းတင်ပြီးကျေစမ်းနေကြတာမှန်တယ်သို့တော်ဘုရားရှင်ညွှန်ကြားပြတဲ့ဆုဆုံးမာတော်မူတဲ့အတိုင်းဓကမထံကိုစနိတ္တကျရှုပါသုံးသပ်လိုက်တယ်ဘယ်လိုစနိတ္တကျလဲဘုရားရှင်ကဓမ္မင်္ဂကနီပါဠိတော်မှာပထဝီဓာတ်ကို6မျိုးဟောထားပါတယ်နော်ကက္ခလခရိကတဂရုသာဏမုဒုလဟုဆိုပြီးတော့ဒီလို6မျိုးဟောထားတယ်မာတဲ့သဘောကျမ်းတဲ့သဘောလေးတဲ့သဘောပြောတဲ့သဘောချောတဲ့သဘောပေါ်တဲ့သဘောပထဝီဓာတ်မှာသဘောတရားဘယ်နှခုလဲ6ခုအာဘောဓာတ်မှာယူစည်းတဲ့သဘောဖွဲ့စည်းတဲ့သဘောပက္ကရဏအာဘန္ဒနာဆိုပြီးနှစ်မျိုးဟောထားတယ်။ဝါယောဓမ္မပူတဲ့သဘောအေးတဲ့သဘောအုံနှတေဇောစိတ္တတေဇောဆိုပြီးနှစ်မျိုးဟောထားတယ်။ဝါယောဓမ္မထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောဆိုပြီးတော့သဘောတရားနှစ်ခုဝိဋ္ဌံပနလက္ခဏာသမုဒိရဏရတ္တသို့မဟုတ်သမုဒိရဏလက္ခဏာဆိုပြီးဒီလိုနှစ်မျိုးအထက်ကရကဖွင့်ထားပါတယ်။ online တဲ့သဘောတရားဘယ်နှခုရှိလဲ12ခု။အဲ့ဒီ12ခုကိုစနစ်တကျရှုလိုက်ပြီး
မာရတဘုတ်ကိုထောင်းအနေနဲ့ခြေတော်အထိခြေတော်ကနေခေါင်းအထိမြင်အောင်ရှုတယ်။ကျန်တဲ့လေးတွေပြောတယ်ချောတယ်ပေါ်တယ်ယောစီတွေဖွဲ့စီတွေပူတယ်အေးတွေထောက်တယ်တွန်းတယ်ဒီသဘောတရားဆန္ဒကိုယ်ကိုခြေဆုံးကောင်းဆုံးမြင်အောင်ရှုတယ်။ရှုလို့သက်သက်လက်လက်ရှုနိုင်တဲ့ပုဂ္ဂိုလ်ကတကလံပိရူပကံယအဝဇ္ဇတဝါဆိုပြီးဝိတ္တရိမေအထက်ကရကညွှန်ကြားထားတဲ့အတိုင်းမိမိခန္ဓာကိုယ်တစ်ခုလုံး
ရွှေ့လိုက်တဲ့အခါအောင်မြင်သွားပြီ။ဓာတ်တွေကတလုံးပြီးတလုံးသွတ်သွတ်လဲလဲနဲ့ရွှေ့လိုက်နိုင်တဲ့အတွက်ဓာတ်တစ်ခုကိုရွှေ့တော့လဲဓာတ်တွေက၄၅၀ခုလောက်ဉာဏ်တို့တွေ့နေ။ဘာဖြစ်လို့လဲ။ဓာတ်ကြီး၄ပါးကအောက်ဝင်နေဘောကရုပ်ဖြစ်ပါတယ်သူတို့ဘယ်တော့မှခွဲပြီးမဖြစ်ဘူး။ဉာဏ်ကထက်လာပြီဆိုရင်ဒီဓာတ်ကြီး၄ပါးကိုဉာဏ်တို့လွတ်လွတ်ဉာဏ်ထဲမှာထင်လာတယ်။သို့သောဘိုးကောင်းတဲ့စနစ်တခုကဘာလဲ။ဘုန်းကြီးခဏခဏပြောနေသလိုနော်။သမာဓိဘိက္ခုဝိဘာဝိဒ္ဓသမာဓိတောဘိက္ခုဘိက္ခုယထာဘုဒ္ဓံပသနာတိ။ဘိက္ခုဝိစိတ္တယံတို့သမာဓိသမာဓိကိုဘာဝိဒ္ဓပေါများကြပါကုန်လော။သမာဓိတောသမာဓိရှိတဲ့ပုဂ္ဂိုလ်သည်ယထာဘုဒ္ဓံမဖောက်မပြန်ဟောတိုင်းမှန်စွာပဉ္စနာတိကွယ်ကွယ်ပြားပြားတိခန္ဓာဝက်ကတန်ရုပ်ပါဠိတော်ခန္ဓာသုတ်တံမှလည်းဘုရားရှင်ကဒီလိုပဲအဋ္ဌကဟောထားပါတယ်ဂိဉ္စယထာဘုဒ္ဓံပဉ္စနာတိဣတိရူပံဣတိရူပတသမုဒယောဣတိရူပတအထင်ကမောဟောလွယ်လွယ်လေးပဲဤကယုတ်တရားလို့ဟောတိုင်းမှန်စွာသိမယ်ဤကယုတ်တရားရဲ့ဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောလို့ဟုတ်တယ်မှန်စွာသိမယ်။ဤကယုတ်တရားရဲ့ချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောတရားလို့ဟုတ်တယ်မှန်စွာသိမယ်။ဝေနာတညာသင်္ခါရဝิญဉ္ဇဉ်လည်းပုံစံတူပဲဟောထားပါလေ။အဲဒီလိုဟုတ်တယ်မှန်စွာသိရှိအတွက်သင်္ချေသားတို့သမာဓိကိုထူထောင်ကြပါဆိုပြီးဒီလိုဖြစ်ခြင်းကတိုက်တွန်းထားတော်မူခဲ့ပါလေ။အဲဒီတိုက်တွန်းတော်မူချက်ကိုဥဋ္ဌိရွဲ့ပန်းစင်ပြီးတော့ဒီဓကမထံကိုရှုခဲ့မယ်ဆိုရင်တော့ပိုပြီးထျောက်တဲ့သဘောရှိပါတယ်။ပိုပြီးထျောက်တယ်ဆိုတာကဥပမာအာနာပါနကမထံဖြင့်သရုတ်ဓာတ်သမာဓိဆိုင်အောင်ဖြစ်စေသို့မဟုတ်ဩဒဒကတိုင်သရုတ်ဓာတ်သမာဓိဆိုင်အောင်ဖြစ်စေသမာဓိတစ်ခုခုကိုခိုင်ခန့်ကထူထောင်ပြီးတဲ့ယောဂီပုဂ္ဂိုလ်ကထိုင်တိုင်းထိုင်တိုင်းမိမိရရှိထားတဲ့ဒီသရုတ်ဓာတ်သမာဓိကိုတစ်ဖန်ပြန်ပြီးတော့ထူထောင်ရပါတယ်။ထိုသရုတ်ဓာတ်ဇံသမာဓိကလင်းအောင်ကြီးတွေကိုပြုတ်ပြုတ်ပြက်တလိုက်နဲ့တောက်ပစေတဲ့အခါသောဧဝံသမာဟိတေစေတေပရိသုတ်တေပရိယောဓာတေအင်္ဂနေဝိကရုပကိလေသေမုထုဘုဒ္ဓေကမ္မရိယထိတေအနိစ္စပတ္တေအာသဝနံခယဉာဏယအစိတ်တံအပိနေနမေသိံစသဖြင့်ဘုရားရှင်သည်သုတ်တံတော်တော်ခမ်းမြတ်များမှဒီသရုတ်ဓာတ်ဇံရဲ့ဂုဏ်ငါ၈ပါးကိုဖွင့်ဆိုပြီးဟောကြားထားတော်မူခဲ့ပါတယ်သောခွင့်ငါရှိပါတယ်မှာသောဧဝံတမဟိတေစိတ်တေပရိသုတ်တေပရိယောဓာတေပရိယောဓာတေဆိုတဲ့သကလုံးကိုအထက်ကရာဆရာတော်များကပရိယောဓာတေတိပပသရေဆိုပြီးဒီလိုဖွင့်ဆိုထားတယ်ဒီပပသရေသရေဆိုတဲ့သကလုံးကိုလည်းဘုန်းကြီးတို့ဟောရှိယခင်နိဗ္ဗာန်လေးရာကျော်ဧဝခိလောက်ကထင်ရှားတော်မူခဲ့တဲ့ကျွေးဦးမင်းတော်ဖျားမင်းတို့မင်းလက်ထက်မှထင်ရှားတော်မူခဲ့တဲ့ပြည်စတော်ဘုရားတို့ကရှင်မင်းတော်ဘုရားကပါရတိကအထက်ကရာနိဒယကိုရေးသားစင်တော်မူတဲ့အခါပြည်စတော်ဘုရားကလည်းဝိသုတိမေအထက်ကရာနိဒယကိုရေးသားစင်တော်မူတဲ့အခါမှာဒီပရိယောဓာတိဆိုတဲ့သကလုံးကိုပြိုးပြိုးပြက်အယောင်တလက်လက်တောက်ပလက်တော်ဆိုပြီးတော့ဒီလိုဘာသာပြန်ထားခဲ့ပါလေအဓိပ္ပာယ်အမတန်ရှိပါတယ်နော်ဘာဆိုလိုတာလဲဆိုတော့စိတ်ဓာတ်ရဲ့စွမ်းအားလေးတွေပါအကယ်၍ယောဂီတယောက်ကအာနာပါနသရုတ်ဓာတ်သမာဓိတို့စိုက်အောင်သမာဓိခြေတော်နှိမ်ခဲ့မယ်ဆိုရင်သို့မဟုတ်ဩဒရကတိုင်သရုတ်ဓာတ်သမာဓိတို့စိုက်အောင်သမာဓိကိုခြေတော်နှိမ်ခဲ့မယ်ဆိုရင်ထိုသမာဓိနဲ့ရှင်တွဲနေတဲ့စိတ်ဓာတ်သည်ပဏိတစိတ်ဓာတ်မွန်မြတ်တဲ့စိတ်ဓာတ်ဖြစ်ပါတယ်အမတန်ယုံညံ့တဲ့စိတ်ဓာတ်မျိုးမဟုတ်ပါဘူး။ဘယ်နဲ့လို့တရားနာပရိသတ်ကြီးမိမိရဲ့တန်တမ်းမှာမုံမြတ်တဲ့စိတ်ဓာတ်ရှိတာကောင်းသလားယုံညံ့တဲ့စိတ်ဓာတ်ကြီးရှိနေတာကောင်းသလား။ဒါဘုရားရှင်ကအမွေပေးနေတာပါနော်။အဲ့တော့ဒီလိုမုံမြတ်တဲ့စိတ်ဓာတ်ရှင်ကမုံမြတ်တဲ့စိတ်ဓာတ်ယုံကြည်ကိုဖြစ်စေတယ်။ပဏိတစိတ်ဓာတ်ရူပခေါ်ပါတယ်။
မွန်မြတ်တဲ့စိတ်တွေကမွန်မြတ်တဲ့စိတ်တွေကရုပ်တွေကိုဖြစ်စေတာကဒီမွန်မြတ်တဲ့သရဏဒဇံသမာဓိကဲ့သို့သောစိတ်တွေကရှုပသုံးကနေတဲ့ယောဂဝသရယဟန်တော်ရဲ့ယောဂဝသရပုဂ္ဂိုလ်ရဲ့နှလုံးအင်အတွင်းဟရိယဝတ္ထုယောဂကိုမိတွေ့ပြီးဖြစ်ပေါ်သွားတဲ့စိတ်တွေဖြစ်ကြပါတယ်ဒီသရဏဒဇံကိုတဏှာကြီးဝင်စားနေမယ်ဆိုရင်တဏှာကြီးဇက်တဲ့ဒီစိတ်ကရုပ်တွေကဇက်တဲ့ဖြစ်နေတယ်နှစ်နာရီဝင်စားနေမယ်ဆိုရင်နှစ်နာရီပတ်လုံးဒီစိတ္တရုပ်တွေကဇက်တိုက်ဖြစ်နေပါတယ်ဒီလိုဇက်တိုက်ဖြစ်နေတဲ့စိတ္တရုပ်ကြီးကိုဓာတ်ခွဲကြည့်လိုက်ရင်စိတ္တရုပ်ကလတ်တင်အနေနဲ့ဖြစ်နေတော့ဒီကလတ်တစ်ခုတစ်ခုမှာပထဝီအဘောတိသောဝါယောအစင်အနအယတာဩဇာဆိုပြီးသဘောတရား၈ခုစီပါဝင်နေပါတယ်ထိုသဘောတရား၈ခုထဲမှာအယောင်အချင်းဆိုတဲ့ဝဏ္ဏတ္တပါဝင်ပါတယ်ထိုဝဏ္ဏတ္တဒီဘာသူရရူပပြုံးပြုံးပြက်တလဲလဲတောက်ပတဲ့ဝဏ္ဏတ္တဖြစ်ပါတယ်စိတ်တိုင်းစွာအကြောင်းဒီအယောင်လင်းတွေကကလတ္တရဲ့အယောင်လင်းတွေကတောက်ပလာတာဖြစ်တယ်စိတ်ဓာတ်တစ်ခုတစ်ခုသည်ယုတ်ကလပေါင်းများစွာကိုဖြစ်စေနိုင်ပါတယ်ယခုကဲ့သို့သတ္တတ္တံသမာဓိဆိုတဲ့စိတ်ဓာတ်ကြောင့်ဖြစ်ပေါ်လာတဲ့ပဏိတ္တစိတ္တယုတ်ကလတိဟာလဲတကောလုံးအနှံ့အပြားများစွာပဲဖြစ်နေပါတယ်ဘလောက်များတယ်ဆိုတာကိုဒကာကြီးတွေဒကာမကြီးတွေနည်းနည်းခံမှန်းလို့ရအောင်ဘုန်းကြီးနည်းနည်းတစ်ခုထပ်ပြောခြင်းတယ်ဒကာကြီးတွေကအောက်ကျောင်းကနေဒီအကျောင်းပေါ်တက်ပြီးတရားလာနာတယ်ဆိုကြဆိုအဲ့ဒီဒကာကြီးတွေရဲ့ခန္ဓာအင်းကြီးကခြေချင်းလျှောက်လာတယ်ပဲဆိုကြပါဆိုအောက်ကျောင်းကနေဒီကျောင်းအထိတိမ်မော်ရော့အောင်ခြေချင်းလျှောက်ပြီးလာတယ်ဘာနဲ့လာလဲကိုချီတော့နဲ့ကိုလာခဲ့ထားပါတော့နော်မော်တော်ကားနဲ့လာတဲ့ခဏထားလိုက်အောင်ချီတော့နဲ့တက်လာခဲ့တယ်ဆိုတော့အဲ့ဒီဒီကိုလုံးကိုတက်ဆောင်လာတာဘာကတက်ဆောင်လာလဲဒီစိတ်ဓာတ်ယုံကြည်ကတင်လာတာဒီကိုလုံးမှာကံကြောင့်ဖြစ်တဲ့ယုံလည်းရှိတယ်ဥဒုံကြောင့်ဖြစ်တဲ့ယုံတွေလည်းရှိတယ်အာဟာရကြောင့်ဖြစ်တဲ့ယုံတွေလည်းရှိတယ်အဲ့ဒီရှိနေတဲ့ဒီကိုလုံးရှိတဲ့ယုံအကုန်လုံးကိုဒီစိတ်ကြောင့်ဖြစ်တဲ့ယုံတွေကဒီသိမ်ပေါ်တို့ရောက်အောင်တက်ဆောင်လာနိုင်တယ်ဒါယုတ်ကလဘလောက်များမယ်ဆိုတာခံမှကြည့်ပါနော်အဲ့တော့အဲ့ဒီလိုသဲဆောင်လာတဲ့ယုတ်တဲ့ယုတ်တွေမှာဓာတ်ခွဲကြည့်လိုက်ရင်ယုတ်ကလတစ်ခုတစ်ခုမှာပထဝီအဘောတိသောဝါရောအစိမ့်နိုင်ရတာဩဇာဆိုပြီးသဘောတရား၈ခုစီရှိတော့ယုတ်ကလတဲ့ယုတ်ကလတဲ့မှာပါဝင်နေတဲ့ဝဏ္ဏတယူပါယုံနေရတယ်ဘာသူရထုပ်ပတောက်ပါလဲဒါရင်လားဆိုတော့မကသေးဘူးဒီလိုမုံမြနေတဲ့စိတ္တယုတ်ကလတဲ့မှာပါနေတဲ့တင်းစောဓာတ်ဟာလဲစွန့်အင်ကြီးမာတယ်ဆိုရင်ကြီးမာတဲ့ဒီတေဇောဓာတ်ကြောင့်ယုတ်ကလအတ္တအတ္တကြီးထမှန်ပြီးဖြစ်ပြန်တယ်ထမှန်ဖြစ်ပေါ်လိုက်တဲ့ယုတ်ကလတေကတေဇောဓာတ်ကြောင့်ဖြစ်ပေါ်တဲ့ယုတ်ကလတေကယောဂဝါစရပုဂ္ဂိုလ်ရဲ့ကိုရင်းဣဇ္ဇတတန်တန်တွင်သာမကဝိဒအဋ္ဌိပြန့်နှံ့ထပ်ပါပါတယ်အရှင်သူရုဒ္ဓမထေမြတ်ရဲ့ဓိပဇကုအဘိညာဉ်ဇောလို့ခေါ်ဆိုအပ်တဲ့သရုဒ္ဓဇံစိတ်တစ်မျိုးပေါ့နော်အဘိညာဉ်သောစိတ်ကနတစ်ချက်ကြောင့်ဖြစ်ပေါ်တဲ့အလင်းရောင်ဟာစัจ java လာဂရေတထောင်အထိလှမ်းမြော်ကြည့်ကြည့်လို့ရတယ်ဒီနေ့သိဗ္ဗံမှာထွန်းကားနေတဲ့အလင်းရောင်တွေဟာအဲ့ဒါလောက်အထိတွားတဲ့အလင်းရောင်မျိုးရှိလားမရှိပါဘူးဒါစိတ်ကရဲ့စွမ်းအားပဲနော်ခုမေတ္တာဘာဝနာကမ္မထံစီးပြနေတဲ့ယောဂဝဆရာပုဂ္ဂိုလ်တွေမိမိတို့ရဲ့စီးပွားစုဆောင်ခဲ့တဲ့ပါရမီအားလျော်စွာဆုံးကြပါစို့နော်မမြင်နဲ့မမြင်တိုက်တဲ့နတ်ပရိသတ်တွေမမြင်နဲ့မမြင်တိုက်တဲ့ပိဋကပရိသတ်တွေမမြင်နဲ့မမြင်တိုက်တဲ့မြဲသူမြဲသားတွေကိုလည်းမိမိရှုပါသုံးသပ်နေတဲ့မေတ္တာဇန်နီရဲ့စွာအကြောင်းဖြစ်ပေါ်လာတဲ့လင်းရောင်ကြီးအကူကြီးဖြင့်လှမ်းမြော်ကြည့်ခဲ့မယ်ဆိုရင်ပါရမီအားလျော်စွာမြင်တဲ့တော့တော့မမြင်ကြဘူးလားမြင်နေမြင်တွေ့နေကြပါတယ်နော်ဘာဖြစ်လို့လဲဒါကမေတ္တာဘာဝနာရဲ့စွာအားပဲအလားတူပဲခုဒီဩရဒကတိုင်းကိုမအနာပါဏသရုဒ္ဓဇံဩရဒကတိုင်းသရုဒ္ဓဇံဆိုတဲ့ဒီလိုသရတ္တဇံတမာတိဒီကြောင့်ဖြစ်ပေါ်သွားတဲ့အလင်းရောင်တွေဟာလေဣဇ္ဇတဒင်သာမကဗိဒ္ဓအတိပြန့်နှံ့ပြီးဖြစ်ပေါ်သွားတယ်။ဖြစ်ပေါ်သွားလိုက်တဲ့အချိန်ခါမှာစိရိဇယုတ်ကလတိမှာပါတဲ့တိဇောဓာတ်ခေါ်တဲ့ဥတုကြောင့်ဖြစ်ပေါ်သွားတဲ့ယုတ်ကလတိကတော့ဣဇ္ဇတမှာလည်းပြန့်နှံ့ပြီးတည်ရှိနေပါတယ်။အဲ့ဒီယုတ်ကလတိမှာပါတဲ့ဝဏ္ဏဓာတ်ယူပါယုံကလည်းဘာသူရရူပတောက်ပါတဲ့ယူပါယုံဖြစ်တယ်။အပြင်ဗိဒ္ဓအတိလည်းသူတို့ကညှန့်သွားတယ်။ညှန့်သွားလိုက်တဲ့အချိန်ခါမှာယောဂီပုဂ္ဂိုလ်ရဲ့တမာတိ
ဆွမ်းအားရှင်စွာအနုဘောကအလွန်ကြီးကြမယ်ဆိုရင်အလွန်ခက်ဝေးဝေးအထိကြံပါပါတယ်ဘုန်းကြီးတို့ဝိပဿနာမဲ့အချက်ကရာမှာဒီဩဘာသအကြောင်းနဲ့ပတ်သက်ပြီးတော့ရှင်းလင်းထားတဲ့အပိုင်းမှာစိတ္တလာကြောင်းကြောင်းမှာတရင်တော်တော်မူတဲ့မထေရကြီးနှစ်ပါးဆွေးနွေးကံလေးကိုဖော်ပြထားပါတယ်တို့ကတော့ဝိပဿနာဉာဏ်ရောက်အကြောင်းကိုဆွေးနွေးကြတာပါတော်တော်ဒီသမထဘိမ္မာလည်းဒီအလင်းရောင်ကြီးကပုံစံတူနေပ
ဒီလိုညာအနုဘောကကြည့်ရင်ကြည့်တယ်လို့ဒီလင်းရောင်ကြည့်တဲ့ကထွက်ပေါ်လာကြတာဖြစ်တယ်အခြေကအကြောင်းရင်းသဘောတရားခြင်းကသူကြီးလေးပဲရှိပါတယ်သူကြီးလေးဆိုတော့ကစိတ်ထားကြဆွမ်းအားလို့ဆိုလိုပါတယ်အဲ့ဒီမထေကြီးနှစ်ပါးမှာတပါးကဘာလျှောက်ထားတယ်အရှင်ဘုရားတပည့်တော်ရဲ့ညာနဲ့မှာဒီရင်းမြန်မာညာနေကတပည့်တော်တို့ဘုံစွာထားတဲ့ဗန်းနေဟာအကုန်လုံးလာပြီးသင်္ချာချက်တွေ့နေရတယ်ဆိုပြီး
ဘာပြန်အမိရှိတယ်။အော်အရှင်ဘုရား။အရှင်ဘုရားမအံအောလောက်တဲ့အကြောင်းအရာကိုလာပြောနေတာကိုတပည့်တော်ရဲ့ညာနဲ့မှာတော့မဟာသမုဒ္ဒရာထဲမှာရှိတဲ့ငါးတွေကိုတပည့်တော်လှမ်းကြည့်အကုန်လုံးမြင်နေရတယ်။ဟော။စိတ်တလာတောင်းကြောင်းတဲ့မဟာသမုဒ္ဒရာဟာဘုန်းကြီးခံမှန်းကြည့်တာတော့မိုင်းအစိတ်30လောက်တော့အနည်းဆုံးကွာမယ်လို့ထင်ပါတယ်။ဒီစိတ်တလာတောင်းကြောင်းကိုဘုန်းကြီးလည်းကြီးညိုလုံးလို့ဒီဟ
အဲ့ဒီရုပ်ကရခလေးတွေကိုဓာတ်ခွင့်ကြည့်ရင်ယုတ်ကလတခုတခုမှာတည်ရှိတဲ့ရေကုန်သမီးရဒီမဟုတ်သေးသမုဒ္ဒရာအတွင်မှာတည်ရှိတဲ့ငါးလေးချက်ကိုပါအကုန်လုံးမြင်နေဆိုတော့ဒါညာရဲ့စွန့်ရဲ့အနုဘော်ရီဟာဘယ်လောက်ကြီးတယ်ဆိုတာမှန်မြော်ကြည့်ပြီးတော့နော်အဲ့ဒီအလင်းရောင်လေးဟာဘာတွေလဲလို့မေးရင်တော့အဲ့ဒီအလင်းရောင်မှာတည်ရှိနေတဲ့ဓာတ်လေးပါးကိုဓကမတန်လမ်းကြက်ကစနစ်တ
ကလတ်တခုမှာတည်ရှိနေတဲ့ဝဏ္ဏတယုပါယုံရဲ့အယောင်အလင်းနဲ့နောက်ကလတ်တခုမှာတည်ရှိနေတဲ့ဝဏ္ဏတယုပါယုံအယောင်အလင်းတို့ကအလွန်ဒီကစွာပုချုပ်ဖြစ်ခဲ့ပြီဖြစ်ပေါ်နေတဲ့အတွက်အလေးအောင်ကိုတစ်ဆယ်တည်းတစ်ခုတည်းအဖြစ်နဲ့မြင်နေခြင်းသာဖြစ်ပါတယ်နော်ခုဒီတရားစင်မီးပုံကြံပဲ တကယ်တော့ဒီတရားစင်မီးဆိုတာလဲအမှုန်လေးတွေအပေါင်းစုပဲဖြစ်ပါတယ်နော်ညာရဲ့စွာအာရှိန်သောအနုဘောကြီးရင်ကြီးတယ်လို့မြင်နိုင်တဲ့သဘောရှိပါတယ်ဒါကြောင့်ဘုရားရှင်ကသမာဓိဘိကခုဘဝိထသမာဟိတောဘိကွေဘိကခုယထာဘုဒ္ဓံဘာသနာတိစိတ္တယံတို့သမာဓိထူထောင်ကြအစမ်းပါသမာဓိရှိနေတဲ့ပုဂ္ဂိုလ်ဟာ မဖောက်မပြန်ဟုတ်တိုင်းမှန်စွာပရမတ္ထတရားတွေကိုထိုးထည့်သိနိုင်ပါတယ်ဆိုပြီးဒီလိုအမိန့်ရှိထားတယ်အဲဒါကြောင့်အကယ်၍ဒီဓကမတန်ကိုရှုခြင်းနဲ့ယောဂီပုဂ္ဂိုလ်ကဘာလို့မလဲရှေးဥစွာမိမိရရှိထားတဲ့သရုတ်သံသမာဓိတစ်ခုခုကိုတော့ပြန်ပြီးခြုံလိုက်ပါမိမိကယောဂီတော်ခံများများကိုဘုန်းကြီးနဲ့သူ့ကျေတနာပြုတ်ကြည့်ပါတယ်သို့တော့အများစုကတော့ဩရဒကတန်သရုတ်သံကိုတော်တော်နှိမ့်ချကြတယ် တို့တော့ချွင်းချက်ကလေးတော့ရှိကြပါတယ်ဒီလိုယောဂဝိသရာပုဂ္ဂိုလ်တွေကသရုတ်တန်ဆံကိုသိမကြိုက်ဘူးတတိယဇံကိုသူတို့ကပို့ပြီးနှိမ့်ချကြတယ်ဘာဖြစ်လို့လဲသရုတ်တန်ဆံမှာဥပကဝေဒနာရဲ့ခံစားမှုကသိပြီးမထင်ရှားဘူးတဲ့တတိယဇံမှာဒုက္ခဝေဒနာရဲ့ခံစားမှုကသိပြီးတော့ထင်ရှားတယ်ဒါကြောင့်ဒုက္ခဝေဒနာကိုသူတို့ကပို့ပြီးနှိမ့်ချကြတယ်ဆိုပြီးဒီလိုအဖြေပေးတယ်ဒါကတော့သူတို့ရဲ့
မှားဘယ်တရားတွေကိုရှုဘသုံးကညမလဲဆိုတဲ့ဒီအပိုင်းနဲ့ပတ်သက်ပြီးမထေကြီးတွေအခြေအကျဉ်းဆွေးနွေးထားတဲ့ဆွေးနွေးပွဲရှိကြပါတယ်အဲ့ဒီမှာသမ္မတိတဇံပုဂ္ဂိဇာတိယဇံပါရကဇံဆိုပြီးတော့ဇံမျိုးမျိုးဖော်ပြထားပါတယ်ဝိပဿနာရဲ့အခြေပါရကအဖြစ်ထူထောင်ထားတဲ့ဇံတမာတိကိုတော့ပါရကဇံခေါ်ပါတယ်မိမိလက္ခဏာရဲ့သုံးတန်တင်ပြီးရှုပါသုံးကနေတဲ့ဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့ဇဏံတရားတွေကတော့သမ္မတိတဇံခေါ်တယ်ပုဂ္ဂိဇာတိယဇံဆိုတာကတော့မိမိပုဂ္ဂိုလ်ရဲ့အလိုစံတအတိုင်းရှုပါသုံးကနေတဲ့ဇံကိုပုဂ္ဂလဇာတိအဇံလို့ခေါ်ပါတယ်အဲ့ဒီဇံဒီတဲကအရိယမဉ္ဇဏ်ဖွဉ္ဇဏ်ဆိုင်တော်မဲ့ပုဂ္ဂိုလ်ကအတိတ်က
바람이 피신 에칭카가 따디야 장고 위바드나 슈바 동가 캣 아리야 맷도 사욕캣메 소리에 땡 까오마베 소레 우디제 핀 아디가 바람이레고 수송 시부캣 디로 수송 시부캣레 바람이에 스완 아신조 아누보조 토 부구가 อริยมัตตุสัจขันธ์นี้มาวิปัสสนาชุกัจจิก็เลยสวรรค์ชุกทาภิဖြစ်တဲ့အတွက်အရိယမัตတုစိတ်ခံနီးမှာသူရဲ့ဆန္ဒတဲ့မှာဘယ်လိုအကောင်းလာတယ်တတိယဇံကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့၃ဌာန်တင်ပြီးဝိပัสสนาชุกပါ၃ခါရဓာတ်ကိုပို့ပြီးတော့နှိမ့်ချလာတယ်အဲ့ဒီလက္ခဏာရဲ့၃ဌာန်မှာလဲဝိသုတိမေအထကရကတော့ အနတ္တလက္ခဏာကိုနောက်ဆုံးဥစ္စာပိပိရှုဖို့ညွှန်ကြားထားပါတယ်နော်ဝိပဿနာရှုခွက်ဒီစုံကြည်လာပြီဆိုရင်တော့အနတ္တလက္ခဏာကိုဥစ္စာပိပိရှုဖို့သုံးသပ်ဖို့ညွှန်ကြားထားပါတယ်သို့သောတချို့ပုဂ္ဂိုလ်ကအနိစ္စနုပါဒနာရှုရတာဘုံနှိမ့်ချိုက်တယ်တချို့ပုဂ္ဂိုလ်ကဒုက္ခနုပါဒနာရှုရတာဘုံနှိမ့်ချိုက်တယ်တချို့ပုဂ္ဂိုလ်တွေကြတော့လေအနတ္တနုပါဒနာရှုရတာကိုပို့ပြီးနှိမ့်ချိုက်တယ်အ
ကိုမိပြီးတော့သူကဒီလိုရှုခြင်းနဲ့ဆန္ဒတတ်တွေကအကောင်းနေတာဖြစ်တယ်။အလားတူပဲဘုန်းကြီးတို့တချို့တချို့ပုဂ္ဂိုလ်ကသရုတ္တဇံကိုပို့နှိမ့်ချိုက်တယ်တချို့တချို့ပုဂ္ဂိုလ်တွေကအရုပဇံကိုပို့နှိမ့်ချိုက်ကြတယ်ဘာဖြစ်လို့လဲ။အရုပဇံနှိမ့်ချိုက်တဲ့ပုဂ္ဂိုလ်တွေကများသောအဖြစ်တော့ငမုနဲ့ဘယ်တော့မှမတွေ့ခြင်းနဲ့တွေ့ရင်တွေ့ပါရဲ့ဟုတ်တယ်မလား။ဒီငမုဒုက္ခပေးနေ
ဘောပေါက်တော့သူကငမိုးနဲ့အများအားခွဲကျင်တဲ့စိတ်ဓာတ်တွေကသူ့မှာအားကောင်းနေတယ်။အလားတူပဲတချို့တချို့ပုဂ္ဂိုလ်တွေကယုတ်တရားကြီးနဲ့ပတ်သက်ပြီးအမတန်ယွန်းရှာဆက်ဆုပ်တဲ့စိတ်ဓာတ်ရှိကြပါတယ်။ဒီယုံညာကြီးသင်္ချာရှိနေတဲ့အတွက်လက်လက်ဒီဆွဲခံပြီးတက်ကြခိုင်းကြတက်ကြပုံကြညင်းကြခုံးကြတယ်ဒီယုံညာကြီးသင်္ချာရှိနေတဲ့အတွက်ကြောင့်မျက်စိယောဂနာယောဂစတဲ့96ပါးသောယောဂဝေဒနာအမျိုးမျိုးတွေဖြစ်ကြရတယ်ဒီယုံညာကြီးသင်္ချာရှိနေတဲ့အတွက်ကြောင့်32ပါးသောကံကြောင့်မှခေါ်တဲ့ညှဉ်းပန်းနှိမ့်ဆက်မှုအမျိုးမျိုးတွေကိုခံနေကြရတယ်အကိဉ္စများဒီယုံညာကြီးသင်္ချာမရှိခင်ရင်ဒီလိုဆင်းရဲဒုက္ခတွေရှိနေပါမလားမရှိနိုင်ဘူးဒါကြောင့်ဒီယုံတရားကြီးကိုယွန်ရှာဆက်ဆုံးတဲ့စိတ်ဓာတ်ဖြင့်သူတို့ကရူပဝိရကဘာဝနာတွေကိုပွားများပြီးတဲ့အခါမှာအရူပဇန်ဒီယုံတရားမှကျော်လွန်လုံမြောက်ရာဖြစ်တဲ့အရူပဇန်ဒီကိုရရှိအောင်ကြိုးစားအထောက်ထားကြတယ်။အထောက်လိုက်တဲ့အခါမှာလည်းအရူပဇန်ဒီကိုအောင်းမြင်မြင်ရရှိတဲ့အခါအရူပဇန်ဒီကိုတချို့ယောဂီကပုံပြီးနှိမ့်ချကြတယ်။မေဇံမဲ့ဖြစ်ဖြစ်ဝိပဿနာရဲ့အခြေပါရကအဖြစ်နဲ့တမာတိထူထောင်ခွင့်ရှိပါတယ်နော်။တချို့ယောဂီများကအာကာသနိစ္စယရဏဇံကိုအထောက်အကူသိပြီးကျင့်တတ်ကြတယ်။သိပြီးကျင့်တတ်နေဆိုတာနဲ့ဘက်တပြီးဘုန်းကြီးစကားဘေးရောက်တယ်လို့တော့မထင်ပါနဲ့။ဒါတော့ဘုဒ္ဓသာလေးတစ်ခုနည်းနည်းတော့ပြောချင်ပါတယ်။အနောက်တိုင်းမှာထင်ရှားနေတဲ့စိတ်ဓာတ်ဥပဒနာဆိုတဲ့လုပ်ငန်းခွင်တစ်ခုနဲ့ပတ်သက်ပြီးတော့ဘုန်းကြီးအနောက်တိုင်းကယောဂီတချို့တွေနဲ့ဆွေးနွေးကြည့်ဖို့ပါတယ်။ဒီနိလန်းကတော့ဒီဘက်ကဆင့်သက်လာတဲ့နိလန်းဖြစ်ပါတယ်။စိတ်ဓာတ်ကိုသူတို့ကလွတ်ထလိုက်တယ်လွတ်ထလိုက်ပြီးစိတ်ဓာတ်ကလေးကိုအသာလေးနောက်ကနေစောင့်ကြည့်နေတဲ့သဘောပဲသူတို့စကလုံးနဲ့သုံးရင်တော့ let go let go ဆိုပြီးသူတို့ကဒီလိုပြောနေတယ်အဲ့ဒါသွားခြင်းနဲ့နေရာသွားပြီးနောက်ကနေစောင့်ကြည့်နေတယ်အဲ့ဒီလိုစောင့်ကြည့်ရင်လည်းဘာဖြစ်သွားလဲလို့သူတို့ကနောက်ဆုံးဆွေးနွေးကြည့်လိုက်တော့သူတို့ကအာကာသတဏှာထဲမှာဘာဝနာစိတ်ကလေးကညင်ဝတ်ဆောင်သွားပြီးကပ်ပြီးတည်နေတယ်အဲ့ဒီလိုတည်နေတာကိုလွတ်မြောက်သွားတယ်ဆိုပြီးသူတို့ကဒီလိုပြောခြင်းတယ်ဒါမင်းနဲ့ဘုန်းကြီးကတော့တို့ကိုနည်းနည်းလေးအကြံပေးပါတယ်။ကဲဘုန်းကြီးတို့ဗုဒ္ဓဘာသာမှာရှိနေတဲ့ဒီဇန်တမာတိကျင့်စဉ်ဒီဘိုင်းထက်ကအာဂတနိစ္စယရဏဇံကိုရအောင်ကြိုးစားအထောက်ကြည့်ပါ။အဲ့ဒီအာဂတနိစ္စယရဏဇံကိုရရှိတဲ့အချိန်ခါကျတော့မင်းတို့အာဂတနိစ္စယရဏဇံရဲ့ညီဝတ်မှုတမာတိစွန့်အင်းနဲ့ခொနကတင်းတို့စိတ်ဓာတ်ဥပဒနာလို့ခေါ်ဆိုတဲ့လုပ်ငန်းခွင်အတိုင်းသွားလို့ရရှိတဲ့အာဂတမတည်နေတဲ့ညီဝတ်စွာတည်နေတဲ့စိတ်ရဲ့စွမ်းအားနဲ့ဗရင်ကတူညီတယ်မတူညီဘူးလဲဆိုတာတော့မဟုတ်တူညီမှုရှိတယ်မရှိဘူးဆိုတာနှိုင်းရှင်ကြည့်ပါဆိုပြီးဒီလိုတော့ဆွန်းနေပါတယ်တော့ပုဂ္ဂိုလ်ကြီးကတုံခက်တယ်တင်းကြီးဆရာကြီးကဲ့သို့ခုနောက်ပြောမယ်တင်းကြီးဆရာကြီးပေါ့တင်းကြီးဆရာကြီးကဲ့သို့အစွဲကြီးစွန့်နေတဲ့မိမိတို့ဝါဒကိုစွန့်လန်းဆုတ်ကန်ထားတဲ့ပုဂ္ဂိုလ်ကြီးလည်းမရှိဘူးလား
ရှိတယ်ဆရာဆွဲဆိုတဲ့တို့ခက်တယ်ဒီတော့ဒီအာကန္တကိုရှုခြင်းနဲ့ပုဂ္ဂိုလ်ကခொနကမထုံကြီးကတိုင်းတော့မဩရတကတိုင်းအဖြစ်ဝင်ကတိုင်းမထားပါတော့ဒီကတိုင်းကိုအနန္တဆက်ဆံလာအထိဖြန့်ကျက်ပြီးတော့ပရမဂန္ဓုတိယဇန်တတိယဇန်သရုတ်ဇန်ကြီးကိုအစဉ်တန်းဝင်စားပြီးဒီဇန်ကြီးကထပြီးတဲ့အခါမှာခொနကဘုန်းကြီးပြောခဲ့တဲ့ယုတ်တရားကြီးရဲ့အဖြစ်ကိုဆင်ခြင်ရတယ်ဆင်ခြင်ပ
มีมีเพียงแต่ถ้าเรามูลาเพียงแต่ถ้าเดอดาดากระดังกูบูบีเจียบอ๋ออันนั้นจะจะว่าละเพียงแต่ละอย่างเพียงแต่บีเดอจึงกันจะรู้มาบรมเดชดุริยาจะดุริยาจะสรุปจะจันทิโกจังเวนซาบีรู้มาทุกสังกัดท่าบีเดอข้าสรุปจะจันยันบีจึงกูชินยันดีว่าวันนั้นสรุปจะจันทิงอายุเสียเสียสูงนี่เดอดาดากระดังยุติโกเปอายุจุนี่เด ทุกข์เวรนาตัวมนาตาเวรนาลูกข้อสุอัดเดตัดยาสัญญาเองกันยาจะคุณเห็นเลยนิกระเดียนดูสิเนี่ยอาจารย์เพื่อนเดียวเดียร์มาจวนลมยงยาเพื่อนเดียร์อากาศตอนนี้สัญญาณนั้นสั่งเราเลยนี่เป็นมุมมีผู้สบิดอ่ะมูลาเพื่อนเจ็ดท่านเดนั่นได้สิจาวลาตัวแต่องเพื่อนเจ็ดท่านเดอดาดากระดังพินด้วยที่ยานิยาดังโก อากาศอากาศอากาศเราดิลนั่งลงด้วยเลยอดาดากระดังเบี้ยวบิดอากาศกระดังอัดเวียนเพื่ออากาศปอลาลิมดีอากาศกูรอกระดังกาดะมากาดะกระดังกูขวาลอยากสิเดอากาศเราเบี้ยวบาร์เลยเอริอากาศมาบ่าวนาสิ่งกุญยวสวากบินชูเลยเหรออากาศเลยที่อายุสิเนเดอากาศนิสัยรนาสันสิกพอลาเม อุปการอีกครั้งก็เรื่องการนับบ้านสิบาร์เอริอาการนี้จะยืนนั่งจังก็ที่ช่วยยกยีเด็กกับบ่มีนิชัยเดออันนั้นลุลันพาร์ยกยีอันนี้เลยไม่ใช่หรอกยกยีอันนี้ไม่ใช่อาชีพเดนี่เรื่องมาบ้านนั้นสิ่งเล็กอ่ะอ๋อลุงยิ่งว่าจะกับบินดีนี่เด็กบอกว่าที่บิดอ่ะต้องนิชัยจ้าเฮ้แต่ช่วงก็รู้อาชีพเดวันนี้จะยืนนั่งจัง อาเกงสิ่งนี้เรื่องนั้นสันติโกบุบิหนึ่งเช่นเจ้าเลยช่วงเจ้าเลยเช่นสมเชิดเนี่ยนิวัตินันนันยันนันสังกบุบิหนึ่งเช่นเจ้าเลยเป็นเรื่องที่อันนั้นบริการดีอันนี้ลูกชั้นดูข้ามีเรื่องกูเลยนะพ่อแม่อาชอบพวกมะกามุนะมีบ่จงเนี่ยมาลูกชิ้นนี่ละสายยันปะเขาทำอะไร ยิ่งลูกพ่อแม่อัดเอาเนี่ยยิ่งดีมีบิดอัดด้วยสิฉันทำหมดไม่ยากเลยมั้งล่ะยากเลยมั้งเลยตัวที่นี่ยามาพ่อหนีเบี้ยวเลยนะก็รู้มีมีเนี่ยใช่เจ็บลำบากจังจะคุกกูวิบัติหน้าบ่าวหน้ากรรมฐานมันสิบยังมีมาพ่อแม่อัดเอาไว้พาร์เนอันนี้ลูกพ่อแม่อัดเอาบิดเลยยอมยิ่งดูร้องกันทศมาดีสว่างอันจอดเลี้ยงจีเด็กก็ยูยูเบี้ยจะเล่นเล่นเจ้าบ้านแล้วจะเอชิ่งข้ามมาพัลวัดเลย พ่อยิ่งคนก็เบี้ยวเกเรมาจันทร์เลี้ยงเบี้ยวชอบสุเรศบัตรวิจารยุสิบดีสุเรศอาบอดะบุเอสุเรศดีสุเรศชาวดงสุเรศวายุนเรศอันนี้จันทร์เลี้ยงบางคนเดียจะชีสงกันตัวเป็นสิ่งชูบ้าบีเรศข้ามาขันดากรุหลงกุชงกงบีโรนี่จันทร์เลี้ยงบางคนตรงที่ตรงที่เป็นสิ่งชูบ้าต้องได้เลยเลยเนี่ยมาจามีเช่นกันละอันเป็นมาขันดากรุจีเบี้ยวบีจันทร์เลี้ยงบางสุอาบอดะเพียงมีลาดับบาร์เรอันนี้ข้ามา มาจากนี้เบี้ยวชอบก็จีบีปัจจุบันจะยุสิบันจีก็จีบีอาบอดะบุเอจีบีดีสุดจะชาวต้นจีบีวายจัลลุลเลี้ยงเบี้ยวบีรอดมาดีทรงเลยเลยเนี่ยเสียชีพบ่าวนั้นตมาดีดอกก็อาจีดอกมีอาอุบานิดีอาบิสยาตัดดีฟีจีจูบิวเป็นเลยเจ้าชิวัดดีดูจีก็สักขันทายาเร่นอนนอกก็บ่าวนั้นตมาดีดอกข้อสุอาจจะจักมาทันหลังเสียมาพี่บ่ลาเจตมาดีดี มันจะมีเช่นกันละอันเป็นมาตรอลี่ยิ่งเจ็บลำบากเลยยิ่งจะลำบากส่วนนี้เราบาปิดเลยขณะกูยิ่งกูอาจจะยกยิ่งพิเคมันส่วนนี้ขณะกูยิ่งกูว่ากวนจงอสุอบงเกิดอพยูอจงเกิดอพยูเนี่ยมีแต่อันนี้อพยูอจงเกิดมาดีสิ่งนี้เลยดีจริงว่ากูสั่นเลยเป็นยามเช่นเป็นชายอยู่เป็นดินลุชูบ้าต้องการนั่งเกลือต้องมาดีกว่าเลยสั่นเลยที่เราหนังเกลือส่วนนี้ยิ่งเกิดลงพันจงมาลงลุจีนี่เลยจีจ้าจงเคยจีกูตัวไปพาร์เอง
ဘာလဲဒီအကြည့်ကဘုန်းကြီးတို့စာပေနယ်မှာပြင်းပြင်းစုံစုံဘုရားရှင်ကလည်းဟောထားပါတယ်အထက်ကရာဆရာတော်ဒီကလည်းပြင်းပြင်းစုံစုံမဲ့ဖွင့်ဆိုထားပါတယ်နော်သက္ခာတိပစ္စဝိတာရူပတိနံဂဟနာပစ္စယဘဝေနအာတာတတလံဝိယဝိပသန္နတ္တာပတာဒရူပံပတာဒယုတ်ငါးခုဘုရားရှင်ကဟောထားတယ်သက္ခုပတာဒမျက်စိအကြည့်သောဒပတာဒနာအကြည့်ခါနပတာဒနှာခေါင်းအကြည့်ဇိဝပတာဒလျှာအကြည့်ကာယပတာဒကိုအကြီးဆိုပြီးအကြီးရုပ်ဘယ်နှမျိုးမြတ်စွာဘုရားဟောတယ်5မျိုးအဲ့ဒီ5မျိုးသောရုပ်ဒီသက္ခာတိပင်စဝိထာနော်ဒီ5မျိုးသောအကြီးတတ်ဒီဘာဖြစ်လဲရူပဒီနံဂဟနာပစ္စယဘာဝေနယူပယံတတယံခန္ဓာယံရတယံဖုဒ္ဓဘာယံဆိုတဲ့ဆံယဆံယအာယံကိုအာယံယူတတ်တဲ့သက္ခုဝိညာဉ်သောတဝိညာဉ်ကာဏဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်ခေါ်တဲ့ဝိညာဏဓာတ်တို့ကိုမိယာနိတ္တယပစ္စယတတ္တိဖြင့်ကျေစုပြုပေးတတ်တဲ့အတွက်ကျေစုပြုပေးနေတဲ့အာဓာတတလံဝိယကျင်းမှုမှန်အပြင်ကဲ့သို့ဝိပဒနာတ္တကျင်းလင်နေတဲ့အတွက်ကြောင့်ပတ္တရူပံပတ္တရယုတ်မိပါတယ်ဆိုပြီးကြည့်လို့ရှင်းထားဝိနည်းမေအထက်ကရာခန္ဓာနိဒေသဘိုက်မှဒီရှင်းလင်းချက်တိတိကျကျအရှိနေပါတယ်ဒီတော့ကျင်းမုံမှန်အမြင်လို့ကြည်နေတဲ့ဒီအကြည်ဓာတ်ကိုမြင်ပြီဆိုရင်အဲ့ဒီအကြည်ဓာတ်အတုံးခဲမှတည်ရှိတဲ့ဓာလိဘကိုလည်းဉာဏ်နဲ့ပိုင်းခြားယူရပါတယ်ပိုင်းခြားယူပြီးတမာတိကိုဆက်လက်ခြုံတော်နိုင်ခဲ့မယ်ဆိုရင်တော့ယောဂီပုဂ္ဂိုလ်တော်တော်ခံများများကတော့မကြမီအချိန်ကာလအတွင်းမှာပဲယုတ်ကလအမှုန်လေးတွေကိုစပြီးတွေ့ကြပါတယ်သို့သောမတွေ့တဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်တော့ဒီနေရာမှာဘုန်းကြီးတို့ကဘုရားရှင်ညွှန်ကြားထားတော်မူတဲ့ညွှန်ကြားချက်ကိုသင်ပေးရပါတယ်။ဒီဓကမထအချင်းကြီးကိုမဟာသရိပရဏသုတ်တန်စတဲ့ထိုတော်သုတ်တန်ဒီမှာဘုရားရှင်ကအလင်းသိမ့်လို့ဟောကြားထားတော်မူခဲ့ပါတယ်။ဓကမထအကျဉ်းရှုပန်းကြီးကိုတော့မဟာရဝုလောဝါဒသုတ်တန်မှလည်းဘုရားရှင်ကဟောကြားထားတော်မူခဲ့ပါတယ်။အမိဓမ္မာဓာတုဝေပင်ပါဠိတော်မှာလည်းအကျယ်အဖြင့်ဘုရားရှင်ကဟောကြားပြတာအစဆုံးမှထားတော်မူခဲ့ပါတယ်။မခြင်းမကျေဓကမထံရှုခွက်ကိုတော့ဓာတုဝေပင်ကသုတ်တံမှာပုဂ္ဂုတ္တတိအမျိုးကောင်းသောကိုဥတည်ပြီးတော့ဘုရားရှင်ကဟောကြားပြတာအစဆုံးမှထားတော်မူခဲ့ပါတယ်။သို့သောပညာအယံမှာဣရတိရတော်မူတဲ့အရှင်သာရိပုတ္တရာမထေရမြတ်ကြီးကတော့မဟာဟတ္တိဘဒောဘမသုတ်တံမှဒီဓကမထအကျယ်ရှုပွားနည်းကိုဘိုးမိုကျင်ပြန့်စွာထမှန်ပြီးဟောကြားပြတာအဆုဆုံးမှထားတော်မူခဲ့ပါတယ်။အဲ့ဒီသုတ်တံမှအဲ့ဒီခုပြောခဲ့တဲ့သုတ်တံဒီနေ့အမိဓမ္မာဒေသနာတော်တို့မှဓကမထရှုခွက်နဲ့ဖတ်တတ်ပြီးတော့ပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ခေါ်တဲ့ဓာတ်ကြီးလေးပါရှုခွက်နဲ့ပါတယ်အကန္တဓာတ်ဆိုပြီးတော့အကန္တဓာတ်တစ်ခုရှုခွေလဲပါတယ်ဝိညာဏဓာတ်ဆိုပြီးတော့နာကမထံဘိုင်းမှာဝိညာဏဓာတ်ကိုရှုဖို့ရန်လဲဝိညာဏဓာတ်တစ်ခုအဖြစ်နဲ့ဓာတ်တစ်ခုအဖြစ်နဲ့ဖြည့်သွင်းပြီးဟောကြားထားတော်မူခဲ့ပါတယ်အဲ့ဒီဟောကြားတော်မူချက်ကိုပြန်ပြီးသုံးသပ်လိုက်တော့အကန္တဓာတ်ဆိုတာကဘာလဲကလာပန္တရပရိစ္ဆေဒရူပယုတ်ကလတစ်ခုနဲ့ယုတ်ကလတစ်ခုကိုရောရှက်ရှုံထွေးမှုမရှိအောင်ပိုင်းခြားပေးနေတဲ့နေကြာဒေသကိုအာကသတ္တလို့ခေါ်တယ်။အဲဒီနေကြာဒေသခေါ်တဲ့အာကသတ္တကိုမြင်အောင်ရှုဖို့ရန်ဘုရားရှင်ကမဟာရုံလောဝါရသုတ်တန်စတဲ့ထိုသုတ်တန်ဒီမှာဟောကြားထားတော်မူခဲ့ပြီးဖြစ်ပါတယ်။ထိုသို့ဟောကြားထားတော်မူခဲ့သည့်အတိုင်းထိုကြီးနေတဲ့အကြည်ဓာတ်အတွန်းခဲမှာအာကသတ္တကိုမြင်အောင်လင်းအောင်ကြီးစွန့်အားဖြင့်ထိုးဆိုင်ပြီးရှုလိုက်တဲ့အခါကလအမှုန်လေးတွေစပြီးတွေ့ပါတယ်။အဲဒီကလအမှုန်လေးတွေကိုတွေ့ပြီးဆိုရင်တော့ယုတ်ကလတစ်ခုတစ်ခုမှာဘဒုရဘောတိသောဝါယောအစင်းနာရတ္တဩဇာစသည်ဖြင့်သဘောတရားလေးတွေကိုဆက်လက်ပြီးရှုပွားသုံးသပ်ရမှာဖြစ်တယ်။သို့တော့ဒီနေရာမှာအတ္တကရာရဲ့ဖွင့်ဆိုချက်လေးကိုဘုန်းကြီးနည်းနည်းထပ်မှန်ပြီးပြောချင်ပါတယ်။ယုံလောကမှာယုံ28ပါးရှိပါတယ်ယုံ28ပါးရှိတဲ့အ ਨੇ ကဓကမထံလားစင်မှာဘုရားရှင်ကပထဝီဓာတ်အဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ဆိုပြီးဓာတ်ကြီးလေးပါးကိုဟောကြားတော်မူတယ်။ဒ
ပြီးတော့ဥပဒ္ဒယုတ်တိ26လင်းမျိုးရှိတဲ့အနက်ကအာကလတ္တကိုရှုပွားဖို့ရန်ဟောကြားတော်မူလိုက်ပါတယ်။ကျန်နေတဲ့ဥပဒ္ဒယုတ်တိကိုဆက်ပြီးဖြည့်သွင်းပြီးမဟောထားဘူး။မဟောတော့လဲအခြေခံဆရာတော်ကနိနိယမှာနာမည်ကျော်ဖြစ်တဲ့အရှင်မဂင်စီမတိမြောက်ဟောကြားပြတာသုံးဆုံးမှာထားတော်မူခဲ့တဲ့နိတိပါဠိတော်ကြီးမှာလာတဲ့လက္ခဏာဟာရနိတိနည်းကိုထုတ်ဆောင်ပြီးတော့ရှင်းလင်းတင်ပြထားပါတယ်။ ပဲလို့ရှင်းလင်းတင်ပြထားတယ်လို့မေးတော့ပရမတ္ထဒါသတစ်ခုကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးဝိပဿနာရှုဖို့ရန်ဘုရားရှင်ညွှန်ကြားတော်မူလိုက်တဲ့ဆိုလျှင်ကျန်နေတဲ့ပရမတ္ထဒါသတစ်ခုကိုမျိုးတူတဲ့ပရမတ္ထဒါသတွေကိုလည်းလက္ခဏာချင်းကျူလို့ဘုရားရှင်ကပေါင်းစုပြီးဟောကြားတော်မူခြင်းသာဖြစ်တယ်။ဒါကြောင့်ကျွင်းကြံနေတဲ့ဥပါဒယုတ်တွေကိုလည်းဆက်လက်ပြီးရှုပွားသုံ
ကနကအကြည်ကြအတုံးခဲမှာတည်ရှိနေတဲ့အာဂတတကိုညာနဲ့ထိုးဖောက်ပြီးစိုက်ရှုနိုင်လို့အာဂတတကိုမြင်သိနေတဲ့ပြည်နဲ့တက်ကလအမှုဆတ်တွေ့ပြီ။ကလအမှုဆတ်တွေ့တဲ့အချိန်ခါကျတော့မှကလတခုအတွင်းမှာတည်ရှိတဲ့ဓာလိဘကိုရှုလို့ရတယ်။ကလတခုတခုအတွင်းမှာတည်ရှိနေတဲ့ဓာလိဘကိုရှုနိုင်တဲ့အခါကျမှပရမတ္ထသစ္စာနဲ့ကိုစိုက်မှဖြစ်တယ်။အဲ့ဒီပရမတ္ထသစ္စာနဲ့တို့ဆက်ရောက်သွားတ
သေးဘူးသူယုတ်ကလတကုအတွက်မှာဒီဓာတိလေးပါးကိုမိတွေ့ပြီးဖြစ်ပေါ်နေတဲ့အစဉ်အနအယတာဩဇာအစရှိတဲ့ဥပါဒာယုတ်ကိုလည်းဆက်လက်ပြီးရှုပါသုံးခါရမှာဖြစ်တယ်အဲဒီလိုရှုပါသုံးခါနိုင်ပါမှပရမတ္ထသစ္စာအစစ်ဖြစ်တဲ့ယုတ်ပရမတရားကိုစတင်သိရှိမှာဖြစ်တယ်အဲဒီယုတ်တရားသီတာလင်ဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တယ်အတုံးအခဲကြီးတွေကနမပြိုသေးတဲ့အတုံးလိုက်အခဲလိုက်ကြီးတွေဝိပဿနာသွန်ရှုလို့ကတော့ဘုရားကုံနဲ့မောင်းပုံစောင်းမတာဆိုတဲ့ထုံးတဲ့ဘုံဝင်သွားမှာဖြစ်ပါတယ်နော်ဘုရားရှင်ဆွန်လို့တဲ့ဝိပဿနာအစစ်ဘယ်လိုမှမဖြစ်နိုင်ပါဘူးဘုရားရှင်ဆွန်လို့တဲ့ဝိပဿနာအစစ်ကိုရှုခြင်းနဲ့ပုဂ္ဂိုလ်ကဒီယုတ်ပရမတရားတွေကိုစနစ်တကျသိအောင်ရှုရမယ်ဒီလောက်နဲ့လုံလောက်သလားမလုံလောက်ပါဘူးနံပရမတရားတွေကိုလည်းသိအောင်စနစ်တကျရှုပါသုံးသပ်ရမှာဖြစ်ပါတယ်။အဲဒီလိုရှုပါသုံးသပ်လိုက်တဲ့အပိုင်းမှာကလတ်တစ်ခုတစ်ခုအတွက်မှာတည်ရှိနေတဲ့ယုတ်ပရမဓာတ်သားတွေနဲ့ပတ်သက်ပြီးဉာဏ်ဖြင့်ပိုင်းခြားယူတဲ့အခါမှာကနသုံးမျိုးအတွန်းခက်သုံးမျိုးကိုဖြိုခွဲပြီးရှုပါဆိုပြီးအထက်ခရာတွေကညွှန်ကြားထားပါတယ်။ကနဝိနိဘောကယုတ်တုံးယုတ်ခဲဒီကိုညာနဲ့ဖြုတ်ခွဲပြီးရှုရမယ်။အဲဒီမှာကနဝိနိဘောကဆိုတာနဲ့ပတ်သက်ပြီးတော့ကနဝိနိဘောကံဒီတတေတိသမုဟအကိစ္စခဏနံဝိနိဘုဇ္ဇနာဝိဝေသနာ။ဒါကမေဇိမပန္နာတတိကပထမအတွက်သံမြတ်365 366မှာဖွင့်ဆိုထားပါတယ်။ဒီကနိဂေမဟာတိပရဏသုတ်တာဒီကမှာလည်းပုံစံတူပဲဖွင့်ဆိုထားပါတယ်။ပြောလိုတာကတော့မန္တတိကဏသမုဟကဏကိစ္စကဏခေါ်တဲ့ယုတ်တုံးယုတ်ခဲသုံးမျိုးကိုညာနဲ့ဖြုတ်ခွဲဖောက်ထွင်းပြီးရှုပါသုံးသပ်ပါတဲ့အဲဒီလိုရှုပါသုံးသပ်နိုင်ပါမှနွားဆိုတဲ့အမှတ်တင်ညာပြောက်ပြီးနွားသားဆိုတဲ့အမှတ်တင်ညာရောက်ရှိသလိုယောက်ျားမင်းမပုဂ္ဂိုလ်တ attva ဆိုတဲ့အမှတ်တင်ညာတွေပြောက်ပြီးယုတ်တရားအစုအပုံပဲရှိတယ်ဆိုတဲ့အမှတ်တင်ညာတွေပေါ်လာမှဖြစ်ပါတယ်ဥပမာနဲ့ဥပမေးရနှီးနှော်ပြီးတော့အကြကရတိကဆရာတော်များကရှင်းလင်းထားတာသို့သော်ဒီနေရာမှာစကားလေးညှက်ပြီးတော့ထပ်တော့နည်းနည်းပြောချင်ပါလေဘုန်းကြီးတို့အစဉ်အလာအဖြင့်ဆိုရိုးကတော့ယုတ်လောကမှာလဲကဏ၄မျိုးနတ်လောကမှာလဲကဏ၄မျိုးဆိုပြီးဒီလိုတော့ပြောရိုးဆိုစဉ်ရှိကြပါတယ်ခုအကြကရတိကများကတော့ယုတ်လောကမှာကဏဘယ်နှမျိုးဖွင့်ဆိုထားလဲ၃မျိုးသာဖွင့်ဆိုထားပါတယ်နော်လန္တတိကဏသမုဟကဏကိစ္စကဏဆိုပြီးကဏအတုံးခက်ဘယ်နှမျိုးရှိလဲ၃မျိုးအဲဒီတော့အဲ့ဒီ၃မျိုးကိုဖြိုခွဲအောင်ရှုရမယ်ဆိုတော့
ဗန္တတိကနာဆိုတာကဘာလဲလို့မေးတော့ခொနကအကြည်တအတုံးအခဲကြီးအတိုင်းမြင်ခဲ့ရင်တော့ပရမတ္ထသစ္စာနေကိုမဆက်ရောက်သေးဘူးယုတ်တန်တတိအစဉ်အတ္တကိုမဖြိုခွဲနိုင်သေးဘူးလို့ဆိုလိုတယ်အစဉ်အတ္တအတုံးခဲကြီးကိုမဖြိုခွဲနိုင်သေးရင်ပရမတ္ထသစ္စာနေကိုမဆက်ရောက်သေးဘူးဆက်ရောက်သောအောင်ဘာလို့ရမလဲ အဲ့ဒီအကြည်ဓာတ်အတုံးခဲမှာတည်ရှိနေတဲ့အာဂတဓာတ်ကိုမြင်အောင်ထုတ်ဆက်ပြီးရှုရမှာဖြစ်ပါတယ်အာဂတဓာတ်ကိုထုတ်ဆက်ရှုလိုက်လို့ကလတ်တစ်ခုရဲ့အကြအကြမှာတည်ရှိနေတဲ့သို့မဟုတ်ကလတ်တည်းရဲ့အကြအကြမှာတည်ရှိနေတဲ့အာဂတဓာတ်ကိုမြင်သိနေတဲ့ပြင်နေတဲ့ယုတ်ကလအမှုန်လေးတွေစတွေ့ပြီအဲ့ဒီယုတ်ကလအမှုန်တွေ့ရင်တော့ဒီညမှာသန္တိကနပြောပြီလို့ဒီလိုဆုံးရပါတယ်သို့သ
ထိုင်နေထိုင်နေဒီလိုအစဉ်အတိုင်းဖြစ်မလားဒီလိုတော့မဟုတ်ပါဘူးနော်ရှုနေကြပုဂ္ဂိုလ်ကျွမ်းကျင်လာပြီဆိုရင်တမာတိကလည်းရင့်ကျက်လာပြီဆိုလို့ရှိရင်မျက်စိမဲ့ပြီးဓာလိပါရှုလိုက်တဲ့တဲ့ပြိုင်နေချက်စက်ကပိုင်းအတွင်းမှာကိုကခန္ဓာကိုယ်ကြီးမှာကလအမှုန်နေဖြစ်သွားပြီးတွေ့ပါတယ်ဒါကလက်ကျက်ထားတဲ့လက်ကျက်မှုရဲ့အရှင်ဝါပဲဒီတော့ဓာလိပါရှုလိုက်ရင်အများရန်ဖြူဝါမယ်
ဒီလိုဖြစ်တဲ့အခါကျတော့ဘုရားမှာဖြစ်ပေါ်နေကြအစဉ်ဖြစ်ပါတယ်အထုပ္ပံများလာလို့လက်ကျက်မှုပရိစီယာတွေကအကောင်လာပြီဆိုလို့ရှိရင်တော့ထုပ်ပုဂ္ဂိုလ်ကမမတိတတော်ကြီးဇလိပါဆိုင်ရှုလိုက်တဲ့တဲ့ပြင်းတဲ့ဆက်ကမ္မအတွင်မှာပဲကလအမုံနေသွားတွေ့တယ်အစဉ်တိုင်းမသွားတော့ဘူးဘာဖြစ်လို့လဲသူရဲ့ဉာဏ်တွေကရင့်ကျက်လာပြီဖြစ်တော့ပရမတ္ထသစ္စာနဲ့ဆိုက်ပြီးဝင်သွားပါတယ
ဒီလိုဆိုတော့မဆိုင်သေးဘူးတဲ့သမုဟယုတ်အဘောင်းအစုအကြောင်းအခဲကိုညာနဲ့ဖြုံခွဲဖြစ်စီရမယ်ယုတ်အဘောင်းစုအကြောင်းခဲဆိုတာကဘာလဲလို့မေးတော့ယုတ်ကလတခုတခုမှာပထမဤအဘောင်းဒီသောဝါယောအစဉ်အနအယတာဩဇာဆိုပြီးအနည်းဆုံးသဘောတရား၈ခုရှိပါတယ် တချို့ယုတ်ကလတိကြတော့ပထမယောဘောဒီသောဝါယောအစဉ်အနယတာဩဇာဇီဝိတဆိုပြီးယုတ်ဘောတရား၉ခုအထိရှိပါတယ်အချို့ယုတ်ကလတိကြတော့ပထမယောဘောဒီသောဝါယောအစဉ်အနယတာဩဇာဇီဝိတဇက်ခုအကြီးသောမဟုတ်နာအကြီးသောမဟုတ်နှခေါင်းအကြီးသောမဟုတ်ရှားအကြီးသောမဟုတ်ကိုယ်ကြီးသောမဟုတ်ခရယဆိုပြီးတော့ယုတ်ဘောတရား၁၀ခုအထိရှိတယ်တချို့ယုတ်ကလတိကြတော့ မတဝိယဘောဒီသောဝါယောအစဉ်အနယတာဩဇာဇီဝိတဘဝယောဆိုပြီးတော့၁၀ခုအထိရှိပါတယ်အဲ့ဒီယုတ်ကလတိကဇက်ခုအကြည်ဓာတ်ပါဝင်နေတဲ့ယုတ်ကလကမျက်စိမှာပဲရှိတယ်နာအကြည်ဓာတ်ပါဝင်နေတဲ့ယုတ်ကလကလည်းနာမှာပဲရှိတယ်နှာခေါင်းအကြည်ဓာတ်ပါဝင်နေတဲ့ယုတ်ကလကလည်းနှာခေါင်းမှာပဲရှိတယ်ရှားအကြည်ဓာတ်ပါဝင်နေတဲ့ယုတ်ကလကလည်းရှားမှာပဲရှိတယ်သို့တော့ กายอจีตะหลุขอได้โกอจีตะปาวินณีเตยุคละกะละนี่ก็ตะโกลุอนัญญะရှိတယ်ဘာဖြစ်လို့လဲตะโกลุဘယ်နေရာကိုဘယ်ဖြစ်ဖြစ်လက်နဲ့သွားပြီးစမ်းကြည့်ပါထိကြည့်ပါထိတာကိုသိတဲ့နေရာတိုင်းမှာဒီกายอจีตะကရှိတယ်အလားတူပဲตะโกลุอนัญญะရှိနေတဲ့ยุคတစ်ခုကတော့ဘာဝယုတ်ဖြစ်ပါတယ်ဘာဝယုတ်ပါနေတဲ့ဘာဝဓာတ်ကကလတ်တွေလဲตะโกลุอนัญญะမှာပဲဒီရှိနေပါတယ်ဒီလိုဒီရှိနေတဲ့အတွက်ကြောင့် ပုဂ္ဂိုလ်တရားကိုမြင်လိုက်ရင်ဒါကအမျိုးသားပဲဒါကအမျိုးသမီးပဲလို့လွယ်လွယ်လေးနဲ့လှမ်းပြီးသိနိုင်တယ်ဘာကြောင့်လဲဒီဘဝယုတ်ကအမျိုးသားလို့သိအောင်အမျိုးသမီးလို့သိအောင်ထင်ရှားဖော်ပြပေးနေပါတယ်နောက်တစ်ခုကတော့ဘုန်းကြီးတို့ဇီဝိတနဝကကလဇီဝိတနဝကကလဆိုတာကတော့ဘုန်းကြီးတို့အဲ့ဒီကလတွေကလင်းမျိုးရှိနေပါတယ်သံတပနတေဇောလို့ခေါ်ဆိုအပ်တဲ့တရားချမ်းဖြားတဲ့အလွန်ပြင်းတဲ့အပူပြ
ယုတ်ကလတိမလဲရှိတယ်။နောက်တစ်ခုကတော့ဘုန်းကြီးတို့ဒီနေ့ဒီနေ့ဩသွားအောင်ပြုလုပ်ပေးနေတဲ့ဇီရဏတင်သောခိုးတဲ့ဇီဝိတ္တနကလတိလည်းရှိပါတယ်။နောက်တစ်ခုကတော့အစံကိုချက်ပေးနေတဲ့အစံကြည်ကျက်အောင်ဝိုင်းပြီးအပိထောက်ပနေတဲ့ဘာသကတည်သောခေါ်တဲ့တည်သောတာပါဝင်နေတဲ့ဇိဝိတနောကကလပ်ပြင်းလည်းရှိတယ်။အဲဒီဇိဝိတနောကကလပ်ပြင်းဟာလည်းဒီလိုအနှံပြားရှိပါတယ်။နမူနာတစ်ခုပြောမယ်။ဘုန်းကြီးတို့လက်မှာအကြောင်းတစ်ခုခုကြောင့်ရောင်းလာပြီးဆိုကြပါစို့အဲဒီမှာသွားပြီးဆေးလိမ့်လိုက်တယ်။အဲဒီဆေးကပြတ်မသွားဘူးလား။
ပြန်သွားတယ်ဘာဖြစ်လို့လဲအဲ့ဒီနေရာမှာဇီဝိတနောကကလရှိနေဒီလိမ့်လိုက်တဲ့ဈေးဆိုတာကတော့ဘုန်းကြီးတို့ဓာလိဘအဲ့ဒီမှာသင်္တိပြီးရှုပွားသုံးသပ်နိုင်ခဲ့မယ်ဆိုရင်ဈေးဆိုတာကလအမှုန်လေးတွေအပေါင်းစုပဲအဲ့ဒီကလတကုတ်တကုတ်ကိုဓာခွင့်ရင်ပထဝီယဝတိသောဝါရောအစိဏယတ္တဩဇာဆိုပြီးသဘောတရားရှိခုပဲရှိတယ်ကလတကုတ်မှာရှိတဲ့ဒီသောဓာကြောင့်နောက်ကလတခုဆင်ခဲဖြစ်ပွားနေတာဖြစ်တယ်ဘလောက်ကြာကြာဖြစ်မလဲအဲ့ဒီဈေးမပြည့်မစည်ခြင်းမဆွေးမြေ့ခြင်းဖြစ်နေမှာပဲဒီသောတဥတုကြောင့်ဖြစ်နေတဲ့ယုတ်ကလအပေါင်းအစုဖြစ်တော့အဲ့ဒီကလထဲမှာဩဇာပါတယ်အဲ့ဒီဩဇာကိုလက်ပေါ်မှာသွားပြီးလိမ့်လိုက်ရင်လိမ့်လိုက်တဲ့နေရာမှာလဲဒီဇိဝိတနောကကလခေါ်တဲ့ဩဇာကိုချေချက်ပေးမဲ့ပါစကဒီသောဓာတ်တည်းရှိနေတယ်အဲ့ဒီဇိဝိတနောကကလဒီမှာတည်ရှိနေတဲ့ပါစကဒီသောဓာတ်ခေါ်တဲ့ဓာတ်အသီးသီးကဘုနကလိမ့်လိုက်တဲ့ဈေးအသီးသီးမှာတည်ရှိနေတဲ့ဩဇာဓာတ်အသီးသီးကိုသွားပြီးအပိထောက်ပံ့လိုက်တဲ့အခါအဲ့ဒီဩဇာကြောင့်ဖြစ်တဲ့ယုတ်ကလကပြန့်သွားတယ်။ဩဇာဓမ္မကယုတ်ရင်ဖြစ်ပေါ်လာတယ်။အဲ့ဒီဩဇာဓမ္မကယုတ်ကလဒီမှာပါနေတဲ့ဩဇာဒီကတချို့ဩဇာကနောက်ထပ်ကလအတိတ်ကိုဖြစ်စေမဲ့ဩဇာလည်းရှိတယ်။တချို့ကလမှာပါဝင်နေတဲ့ဩဇာဒီကြတော့အတိတ်အတိတ်ဩဇာဓမ္မကယုတ်ဒီကိုထပ်ဖြစ်စေမဲ့ဩဇာကိုဝိုင်းဝန်းပြီးအကုအညီအထောက်ပံ့ပေးနေတဲ့ဩဇာတွေလည်းရှိတယ်။အပိထောက်ပံ့တဲ့ဩဇာနဲ့ဖြစ်စေမဲ့ဩဇာတွေယုတ်ကလချင်းမတူကြဘူး၊ကွဲပြားနေတယ်။ဒါကိုရှင်းရှင်းသတော်ကြီးများကကလပြားဩဇာဆိုပြီးသုံးတယ်။အဲ့ဒီကလပြားဩဇာကလည်းဘာသကဒီသောခေါ်တဲ့ဝဏ္ဏကဇိဝိတနမကကလယုတ်တွေမှာပါနေတဲ့ဒီသောဓာတ်ရဲ့အပိထောက်ပံ့မှုအကုအညီကိုယူပြီးတော့ဝဏ္ဏကလိမ့်ကြတဲ့ဈေးမှာရှိတဲ့ဩဇာကိုဥတ္တဇယုတ်ကလတိမှာပါတဲ့ဩဇာကိုသွားပြီးအပိထောက်ပံ့လိုက်တဲ့အခါနောက်ထပ်ဩဇာဓမ္မကယုတ်ကလအတ္တတိတင်ထပ်ပြီးဖြစ်ပေါ်လာတယ်။အစဉ်နဲ့အစဉ်နဲ့မှအဲ့ဒီလိုနီးအဖြင့်ကလပြဩဇာနဲ့ဘာဇကဒီဇောတို့ကထပ်ထပ်ပြီးထောက်ပံ့လိုက်တဲ့အတွေ့အဲ့ဒီလိမ့်ကြတဲ့ပဝန်းကျင်မှာဒီဩဇာဓမ္မကယုတ်ကလတိကပြန့်နှံ့သွားတာဖြစ်တယ်။ဒါကြောင့်ဒီဇိဝိတနောကကလကလည်းဒီကုလုံးမှာရှိတယ်။ဇားလိုက်တဲ့အစာဟာရတွေပြတ်နံပုံကလည်းပုံစံတူပဲဖြစ်ပါတယ်။ဒါကြောင့်ယုတ်ကလတစ်ခုတစ်ခုအတွင်းမှာတည်ရှိနေတဲ့ပထမယဘတိသောဝါယောအစိဏယတ္တဩဇာအစရှိတဲ့ဗရမတ္တဓာတ်သားလေးတွေကိုညာနဲ့ခွဲခြားစိတ်ဖြာပြီးမရှုနိုင်သေးဘူးဆိုလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့သံတန်၌သမုဟပညာသင်္ချာဏပညာခေါ်တဲ့ပညာအတုံးခဲတွေမပြိုကွဲသေးပါဘူးသမုဟပညာရှိနေတယ်ကလတ်တစ်ခုတစ်ခုအတွင်းမှာတည်ရှိနေတဲ့ပထမယဘဒီသောဝါယောအစိဏယတဩဇာအစရှိတဲ့သဘောတရားလေးတွေကိုညာနဲ့ခွဲခြားစိတ်ဖြာပြီးရှုနိုင်ပြီဆိုရင်တော့သမုဟပညာခေါ်တဲ့အပေါင်းအစုအတုံးခဲကြီးပြိုကွဲသွားပြီတဲ့တို့တော့ဒီလောက်နဲ့ကိစ္စပြီးပြီလားမပြီးသေးဘူးကိစ္စကဏခေါ်တဲ့နောက်ထပ်အတုံးခဲရုပ်လုံငန်းကိစ္စအတုံးခဲကြီးတစ်ခုရှိနေပါသေးတယ်။ရုပ်လုံငန်းကိစ္စအတုံးခဲဆိုတာကတော့ပထဝီဓာတ်ကဘာလုံငန်းကိစ္စလုပ်တယ်။အာဘောဓာတ်ကဘာလုံငန်းကိစ္စလုပ်တယ်။ဒီဇောဓာတ်ကဘာလုံငန်းကိစ္စလုပ်တယ်။ဝါယောဓာတ်ကဘယ်လိုလုံငန်းကိစ္စလုပ်တယ်ဆိုတဲ့သူဆင်ရဆင်ရရုပ်တရားတွေမှာဆင်ရဆင်ရလုံငန်းကိစ္စတွေရှိပါတယ်။အဲ့ဒီကိစ္စလေးတွေကိုခွဲခြားစိတ်ပြပြီးသိအောင်ယောဂဝါစရာပုဂ္ဂိုလ်ကရှုအောင်မှာဖြစ်တယ်။ဒီလိုရှုနိုင်ရင်အတွက်ကိုကျန်ကံများမှာလက္ခဏရတ္တပိစုပရံပရဋ္ဌာနီအဖြစ်ရုပ်တည်နန္ဒီကိုပြန်လည်သိသိပါဆိုပြီးတော့ဒီလိုညွှန်ကြားထားတယ်။ပထဝီဓာတ်ကဥပမာကက္ခလလက္ခဏာဒါမာရကသူ့ရဲ့သဘောဝလက္ခဏာပဲပဋိဌာနရတ္တကလတ္တယုတ်တရားတို့ရဲ့တရားလုံငန်းကိစ္စလေးကိုသူကဆောင်ရွက်ပေးတယ်ကုဒဂာကြီးတွေဒီကမာကြီးတွေဒီသိမ့်ပေါ်မှာထိုင်နေကြတယ်ဆိုကြသို့သိမ့်ဆိုတဲ့ဒီကျမ်းမြင်ကပထဝီဓာတ်လွန်ခဲ့နေတဲ့ယုတ်တရားအစုပုံမှာပဲအဲ့ဒီပထဝီဓာတ်ကမရှိခဲ့ဘူးဆိုရင်ဒီကကြီးတွေဒီသိမ့်ပေါ်မှာထိုင်လို့ရပါမလားမရနိုင်ဘူးကဲကလတ်တွင်ယုံတရားဒီရဲ့တရားဖြစ်ခြင်းလုပ်ငန်းကိစ္စကိုဒီပထဝီဓာတ်ကရွတ်ဆောင်ပေးနေတယ်။အာဘောဓာတ်ကြတော့
อาบันธนะรัตตะกลัตตุยุทธยาธิโกปโยกแว้มต่ออตัวภွယ်สิเป้จินโซเจลงงานกฤษะโกยะส่งไปเลยติโตตะจะรอปริภาสนะรัตตะกลัตตุยุทธยาธิโกยินเจตัวออตัวก็ยะส่งไปเลยอปุไปไล่โลชิงบ่ผิดเลยเปียวๆนุญญะภิระดิเป้ๆยินเจตัวละเวยวายอตะกะรอ သမုဒ္ဒိရဏရတ္တကလတ္တုယုတ်တရားတွေကိုရွေးရှားတော့အောင်တဏှာမတဏှာတို့ရွေးရှားတော့အောင်ရွတ်ဆောင်ပေးခြင်းဆိုတဲ့လုပ်ငန်းကိစ္စကိုသူကရွတ်ဆောင်ပေးနေတယ်တဏှာပြောရင်တော့အဘောဓကတော့ဗျူဟနရတ္တပဲဗျူဟနရတ္တဆိုတာကတော့ယုတ်တရားတွေကိုတို့အောင်ပေါ့အောင်မြောက်အောင်ရွတ်ဆောင်ပေးတယ်ဘယ်လိုတို့အောင်ပေါ့အောင်မြောက်အောင်ရွတ်ဆောင်ပေးတယ် ဒီကကြီးတွေနည်းနည်းပဲကြီးစီးတို့လိုပဲစီလေးတစ်ခုရေစင်ကြည့်လိုက်ပါလားပွမလားဘူးလားပွလားတယ်ဒါတို့ပွလားတယ်အလားတူပဲဘုန်းကြီးတို့ဂလတ်တစ်ခုအတွင်းမှာတည်ရှိနေတဲ့အဘောဓကလည်းဂလတ်တို့ယုံတရားတွေကိုတို့အောင်ပွအောင်များအောင်ရွတ်ဆောင်ပေးတယ်ဘယ်လိုလုပ်ပြီးဒီဥစ္စာဂလတ်ခရီးကလည်းတော့သိတာဘယ်လိုလုပ်ပွားမလဲဘယ်လိုလုပ်များလာမလဲမင်းစီရတော့ရှိတယ်အဲ့ဒါယောဂီတူကကတိကတလာလာမင်းနေတယ် နော်သူကအဲ့ဂလတ်ထဲမှာအစီအစေဩဇာဆိုတာပါပါတယ်ဒီတော့အစီအစေဩဇာဆိုတာဘာလဲဓာတိတွေကိုနည်းနည်းနားလည်အောင်ဘုန်းကြီးချက်ပြောမယ်နော်ဂလတ်တစ်ခုမှာအယောင်အစင်းဆိုတာရှိတယ်ဘာအယောင်အစင်းလဲဓာတိလေးပါလို့ရဲ့အယောင်အစင်းပဲအယောင်အစင်းလေးတစ်ခုတွေ့လိုက်တဲ့နီးနီးတဲ့ဘာနီးတာလဲလို့သိစားကြည့်ဩပန်းမုန်လေးကနီးတယ် သုံးဖို့ပန်းမလေးကဝါတယ်သုံးဖို့ပိဿာလေးကနေတယ်သုံးဖို့ပိဿာလေးကဝါတယ်ပိဿာဆိုတဲ့ဒရက်ရှိရမယ်ပန်းဝင်ဆိုတဲ့ဒရက်ရှိရမယ်နေတယ်ဖြူတယ်နေတယ်ဝါတယ်လို့ပြောဖို့ဒရက်တကုတ်ကိုမရှိရဘူးလားရှိရတယ်အဲဒီတော့ဒီနေရာမှာယုတ်ကလကလေးတွေကအကြောင်းလေးတွေရှိတယ်ဖြူတယ်ဆိုကြတယ်ဘာဖြူတာလဲဓာတ်ကြီးလေးပါလို့ရဲ့ဖြူနေတဲ့သဘောပဲဝါတယ်ဘာဝါတာလဲဓာတ်ကြီးလေးပါလို့
အရသာဘာအရသာလဲဇက်ကိလေသာတို့ရဲ့အရသာပဲအစီအစင်းဘာအစီအစင်းလဲဇက်ကိလေသာတို့ရဲ့အစီအစင်းလေးပဲသို့သောဒီအစီအစင်းဆိုတဲ့နေရာလေးမှာအဲ့ဒီဩဇာလေးကနောက်ထပ်ကလအတိတ်အစ်ကိုထပ်မှန်ဖြစ်စေပါတယ်ဒီကကြီးတဲ့အဲ့ဒီလိုယုတ်ကလကလေးတွေကဩဇာကနောက်ထပ်အစ်တဲ့ထပ်ပြီးဖြစ်စေတာကိုသိအောင်မရှိကြညာဘူးဟမ်ငြိမ့်နေငြိမ့်နေဟုတ်တယ်မလားသိရှုနေမုံတော့မပေါ်ပါဘူးနော်အဲ့တော့ဒီသိကျင်နေဆိုရင်တော့လက်တွေ့ရှုကြည့်ပါတွေ့တယ်နော်ဒီဩဇာကနေနောက်ထပ်ကလအတိတ်ကလေးတွေကထွက်ပေါ်လာတာမြင်နိုင်တယ်ဘယ်ခံပါလဲဆိုတော့ခဏကဟာရဇဩဇာနဲ့ကမ္ပဇဝံမိတို့ရဲ့အပိထောက်ပံ့မှုအကူအညီရရှိတဲ့အခါမှာဒီအစီအစဉ်ဩဇာလေးကနောက်ထပ်ကလအတ္တတွေကိုထပ်ပြီးဖြစ်စေတဲ့ဒါကအကြောင်းတစ်ခု။နောက်အကြောင်းတစ်ခုအဲဒီကလထက်မှဒီဇောတပါတော့ဒီဇောတကလည်းနောက်ထပ်ကလအတ္တတွေကိုဖြစ်စေတော့အဲဒီဇောတကလောင်စာရှိမှမင်းဆိုတာလွန်လို့ရတယ်။စီးမရှိဘူးလွန်လို့ရလေလားမရတော့။အဲဒီစီးချက်ဆိုတာကဘာလဲလို့မေးတော့ဒီအဘောဒပဲ။ခဏကဩဇာအစီအစဉ်ဆိုတာလည်းပါလေအဘောဓာတ်လွန်ကဲနေတဲ့သဘောပါတကုတ်ပဲဒါကြောင့်ဒီအဘောဓာတ်ဒီမြူဟနရတ္တယုတ်တရားတွေကိုတိုးအောင်ပေါ်အောင်များအောင်ရွတ်ဆောင်ပေးခြင်းဆိုတဲ့လုပ်ငန်းကိစ္စကိုရွတ်ဆောင်နေတယ်အဲ့ဒီလိုပရမတ္ထဓာတအတိအတိမှဆံရဆံရလုပ်ငန်းကိစ္စကလေးတွေရှိကြပါတယ်အဲ့ဒီလုပ်ငန်းကိစ္စကလေးတွေကိုခွဲခြားစိတ်ချပြီးရှုပွားသုံးသပ်နိုင်ပါမှပရမတ္ထသစ္စာနယ်ကိုရောက်ရှိပါれပရမတ္ထအစစ်ဖြစ်တဲ့ယုတ်တရားကိုစတင်သိရှိမှဖြစ်ပါれယုတ်တရားနဲ့လားဆိုတော့မကတည်းဘူးနန္တရားဘိုင်းမှလည်းခဏလေးမျိုးဆိုပြီးတော့အထက်ကရတိကာတွေမှာဖွင့်ဆိုထားပါれနော်အဲ့နန္တရားဘိုင်းနဲ့ပတ်သက်ပြီးခဏလေးမျိုးကတော့အထူးသဖြင့်မူလဒီကကိုအခြေခံပြီးတော့စာပေကျမ်းဂန်များမှာတော်များများလေးရေးသားတင်ပြထားပါတယ်နော်မူလဒီကပထမအတွက်စာမျက်နှာ60မှာလာရှိပါတယ်ပူရိမာပစ္စည်းမန္တနိရန္တရတာယဧကိဗုဒ္ဓနာမိဝပုတိတန္တတိကနတာ
တထခသတိနာဧကတမုဟဝဒေနာဒုပိငေယကိစ္စဖေတာဝဒေနာဧကာရမဏတဝဒေနာသဧကိဘုဒ္ဓနာမိဝဘုဒ္ဓေတမုဟာတိကနာတာဆိုပြီးဒီလိုဖွင့်ထားတယ်။ဘာဆိုလိုတာလဲဆိုတော့ဘုန်းကြီးတို့စိတ်တို့မြည်ဒီမှာဝိသိခေါ်တဲ့နေရာမှာလမ်းကြောင်းအတန်းဖြစ်ပေါ်သွားတဲ့စိတ်တွေလည်းရှိတယ်။ဝိသိမဟုတ်လို့ခေါ်ဆိုအပ်တဲ့ ပရိသန္တိစိတ်ဘဝင်စိတ်သုတိစိတ်ကဲ့သို့သောစိတ်တွေလည်းရှိကြပါတယ်။အဲ့ဒီစိတ်တွေဒီစိတ်ချက်ခဏတခုအတွင်းမှာစိတ်နှစ်ခုပြန်ကြည့်ဖြေရောဓမ္မတာမရှိဘူး။စိတ်တို့မြည်ဒီမှာစိတ်နှစ်ကင်းရွေဖြေရောဓမ္မတာလည်းမရှိဘူး။စိတ်တို့မြည်ဒီမှာစိတ်နှစ်ကင်းရွေဖြေရောဓမ္မတာလည်းမရှိပါဘူး။မရှိတော့ဥပမာဘုန်းကြီးတို့ဇာနဝီတိတခုပြောကြစို့နော်။သို့မဟုတ် ယခုလိုတရားနာနေတဲ့အချိန်ခါမှာဖြစ်ပေါ်သွားတဲ့သောတ္တဓောရဝိသိတခုပြောကြစို့ကုတရားတန်တွေကိုနားထောင်နေတယ်နားထောင်တဲ့အချိန်ခါမှာသောတ္တဓောရဝိသိစိတ်အစင်းတွေလည်းဖြစ်တယ်အဲ့ဒီသောတ္တဓောရဝိသိစိတ်အစင်းနဲ့နောက်ထပ်ဒီတရားရဲ့အနဲ့အဓိပ္ပာယ်ကိုတတ်သိနားလည်နေတဲ့မနောဓာရိကဇောဝိသိစိတ်အစင်းတွေလည်းဖြစ်ပေါ်သွားကြပါတယ်အဲ့ဒီဖြစ်ပေါ်သွားတဲ့စိတ်အစင်းတွေမှာ နံပါတ်1ပိစ္ဆဒေါရဝဇံခေါ်တဲ့အတန်ကိုဆင်ញင်တဲ့စိတ်နံပါတ်2သောတဝိညာဉ်ခေါ်တဲ့အတန်ကိုသိတဲ့စိတ်နံပါတ်3သံပရိသန်းလို့ခေါ်ဆိုအပ်တဲ့အတန်အာယုံကိုလက်ခံတဲ့စိတ်နံပါတ်4သံတိရဏလို့ခေါ်ဆိုအပ်တဲ့အတန်ကိုစူးစမ်းဆင်ញင်တဲ့စိတ်နံပါတ်5ဟုတ်တော်လို့ခေါ်ဆိုအပ်တဲ့အတန်ကိုဆုံးဖြတ်ချက်ချတဲ့စိတ်ပြီးတော့ဇောခုနှစ်ကျင်းစောတယ် ဇောခဏကျင်းစောပြီးတော့ဇောကအရှင်ကောင်းနေတယ်အရှင်ကောင်းတာကဘုန်းကြီးကလည်းတရားဟောကောင်းလို့နဲ့ဒီပါတယ်နော်အဲ့ဒါတရားပေါ်မှာတော်တော်လေးသဘောကျပြီးတော့တခါလေးစိတ်တွေကစူးစမ်းကြီးလိုက်ကြအခါကျတော့ပြုံးနေမရနိုင်ဘူးမရနိုင်တဲ့အခါကျတော့ဇောကမ္မဇောတို့ရဲ့သဘောကလည်း9ကျင်းနဲ့ပို့ပြီးဇောလိုကမရတရားကလည်းအရှင်ကောင်းနေတော့အတန်ကလည်းနားထောင်နေနေသေးတော့နောက်ထပ်ဆက်ပြီးတော့2ကျင်းလောက်ဖြစ်နေတယ
ဝိပဿနာတမျိုးကိုတရားရုံဆိုပြီးဒီလိုသတ်မှတ်တယ်အဲ့ဒီတရားရုံကနှစ်ကျင်းလောက်ဖြစ်ပြီးမှနောက်ထပ်ဘဝင်ကြတယ်ဓမ္မတာကတော့ဇောပြီးနေသူကဘဝင်ကြရုံဓမ္မတာပဲသို့တော့အာယုံကသိချင်းရှားနေတဲ့အတွက်ကြောင့်တရားရုံနှစ်ကျင်းလောက်ကြတယ်ဆိုကြဆိုအဲ့ဒီပြီးတော့မှဘဝင်နေများစွာကြပြီးတော့မှနောက်ထပ်ဒီဘုန်းကြီးကဗာဒိယကိုဟောနေတယ်ခုရုပ်အကြောင်းကိုဟောတယ်ခုနာမ်အကြောင်းကိုဟောတယ
ခွကြဝေဘန်မိတ္တိနားလေတဲ့မနောဓာရိကဇောဝိတိစိတ်အစဉ်ကြီးဖြစ်ကြပါတယ်။အဲ့ဒီမနောဓာရိကဇောဝိတိစိတ်အစဉ်ကြီးထဲမှာမနောဓာဝဇ္ဇံက၄ချိန်ဇောက9ချိန်ဖြစ်ပြီးတော့ခုနကလိုပဲအရှင်းအဝါကောင်းနေတဲ့တရားယုံက2ချိန်ဆက်ပြီးဖြစ်တယ်။ဖြစ်ပြီးဘွေနေချပြီးတော့အဲ့ဒီလိုမနောဓာရိကဇောဝိတိဘောင်းကဘလောက်ဖြစ်တယ်လဲဆိုတော့အချင်းအများကြီးဖြစ်တယ်။အချင်းအများကြီးဖြစ်ပါမှဒီဘုန်းကြီးဗာတရားနေဟောနေတယ်ဆိုတာကိုနည်းနည်းလေးဆုံးဖြတ်ချက်ချနိုင်တဲ့စိတ်စရိမ့်ကြီးပေါ်လာတာပါအဲဒီလိုအတန်ကြားတဲ့အချိန်ခါလေးမှာဤကပင်စဒ္ဒရဝဇံအတန်ကိုဆင်ញင်တဲ့စိတ်ဤကသောတာဝိညာဉ်အတန်ကိုကြားတဲ့စိတ်ဤကသံပရိစ္ဆိုင်အတန်ကိုလက်ခံတဲ့စိတ်ဤကသန္တိရဏအတန်ကိုဆုံးဆန်းတဲ့စိတ်ဤကဝုထောအတန်ကိုဆုံးဖြတ်ချက်ချတဲ့စိတ်ဤကပထမဇောဤကဒုတိယဇောဤကတတိယဇောဤကသရုတ်တဇောဤကပင်စမဇောဤကသတ္တဇောဤကတတ္တမဇောဤကပထမတရားယုံဤကဒုတိယတရားယုံစသည်ဖြင့်စိတ်အစဉ်လေးတွေတစ်ခုပြီးတစ်ခုဖြစ်ပေါ်သွားတယ်ဖြစ်ပေါ်သွားတဲ့စိတ်အစဉ်တွေကိုဤကပင်စတရဝဇဤကသောတာဝိညာဉ်စသည်ဖြင့်ခွဲခြားစိတ်ပြန်ပြီးတော့မသိခဲ့ဘူးဆိုရင်နန္တန္တတိအစဉ်အတ္တအတုံးခကြီးမပြုတ်ခွဲနိုင်သေးဘူးတန္တတိပညာဖုံးနေသေးတယ်တန္တတိပညာဖုံးနေသေးရင်ဒီပုဂ္ဂိုလ်သည်ဝိပဿနာဘယ်လိုပဲပွားနေနေသူကပညာကိုပွားနေတဲ့ပုဂ္ဂိုလ်ပဲပရမတ္ထသစ္စာနယ်ထဲမရောက်သေးဘူးဤကပင်စဒ္ဒရဝဇ္ဇဤကသောတာဝိညာဉ်စသည်ဖြင့်ဒီလိုတစ်လုံးစီတစ်လုံးစီစိတ်ကလေးတွေကိုခွဲခြားစိတ်ဖြာပြီးသိယုံနဲ့လုံလောက်ပြီလားလို့မေးတော့မလုံလောက်သေးဘူးစိတ်ကြံကနာတခုတခုအတွင်းမှာစိတ်နဲ့စတိစိတ်အမြဲတမ်းရှင်ထွက်ပြီးဖြစ်ပါတယ်။ဥပမာသောတာဝိညာဉ်အခိုက်မှာဆိုရင်ဒီသောတာဝိညာဉ်နဲ့တကွာစိတ်စတိစိတ်ရှင်းလုံးဖြစ်ပါတယ်။
Oda winyin kore adandide seka deku. Pada wirina dinya sirina ega gada zivita manadigara lo koso ade. Seidin seidin ye miren shedwa bipipo nire daba seita tarana sridika konalo bonglido shilo. Seidin de shilo bongsa ba ma da seita kanda deku pinhainde swan ha shi. So seita kanda go jile ime soye. တရားတော်ကိုအာယုံယူပြီးကုသိုလ်ဇောဝိကြီးတွေမြန်ဖြစ်နေခဲ့မှာဆိုရင်တော့စိတ်စရတဲ့30လေးလုံးလောက်အထိရှိတတ်ပါတယ်။ဘုရားရှင်ဟောကြားပြတာအစိုးဆုံးမှာတော့မူတဲ့တရားတော်တွေကိုနားကြားခွင့်ရရှိတဲ့အတွက်စိတ်ထဲမှာကြီးညိုမြတ်လို့တဲ့။တရားတရားတွေသင်္ဆန်ဖြစ်နေရင်တော့စိတ်စရတဲ့30လေးလုံးလောက်တော့ရှိမှာ။ဘုရား။ဒီဘုန်းကြီးကတော့တော်တော်လူဝါဝါတဲ့ဘုန်းကြီးတွေသူများတရားတွေဘာမဟုတ်မရားတွေရှ
အကုသိုလ်တွေဖြစ်တော်မယ်အကုသိုလ်ဆိုဖြစ်ရင်တော့သူ့မှာသူဖြစ်တဲ့အကုသိုလ်အားလျော်စွာစိတ်စိတ်တည်းအရေးကြည့်တယ်အမျိုးမျိုးတော့ဖွင့်ပြသွားမှာပဲဒီလိုပြောလို့တဲ့အဓိပ္ပာယ်ကအဲ့ဒီစိတ်တက္ကနာတစ်ခုအတွင်းမှာ နာအပေါင်းအစုအတုံးအခဲမပြိုသေးဘူးသမုဟပညာမကွာသေးဘူးပညာနယ်မှာပဲရှိနေသေးတယ်ပရမတ္ထသစ္စာနယ်ကိုမရောက်သေးဘူးသို့သောဤကအတိစိတ်ဤကဖတ်တဤကဝေဒနာဤကပညာဤကစေရနာဤကဝိညာဉ်စသည်ဖြင့်တစ်လုံးစီတစ်လုံးစီခွဲခြားစိတ်ပြန်ပြီးရှုပွားသုံးသပ်နှံပြီးဆိုရင်တော့နာအပေါင်းအစုအတုံးအခဲကြီးပြိုကွဲသွားပြီ ပရမတ္ထသစ္စာနယ်ကိုစတင်တော့ရောက်ရှိပြီးဖြစ်ပါတယ်သို့သောနောက်လုပ်ငန်းကိစ္စတစ်ခုရှိတဲ့ကဏ္ဍတစ်မျိုးရှိနေသေးတယ်အဲ့ဒီကဏ္ဍကကိစ္စကဏ္ဍပဲကိစ္စကဏ္ဍကအဲ့ဒီမှာအသိစိတ်ကဘာလုပ်ငန်းကိစ္စလုပ်တယ်ဖတ်တာကဘာလုပ်ငန်းကိစ္စလုပ်တယ်ဝေဒနာကဘာလုပ်ငန်းကိစ္စလုပ်တယ်သိညာကဘာလုပ်ငန်းကိစ္စလုပ်တယ်စသည်ဖြင့်စိတ်စိတ်ချင်းမှာဆိုင်ရာဆိုင်ရာလုပ
อายุก็ลั่นไปอายุอยู่ได้อบัยมาตัวก็ข้องส่องมาเสียนี่ตัวก็อุ้งส่องไปตัวเลยน้องเลยเด็กก็ลงจากเรือลงตัวที่ร้านนี้ก็ไปปาตัวละตัวก็อุ้งส่องมึงข้องส่องนี่เลยน้องเลยเด็กก็เลยส่องไปส่องไปพี่ก็ได้มาแล้วจริงหรอตัวก็อุ้งส่องไปเด็กๆเนี่ยเสียงงานนี่ข้องส่องตัวเลยไม่สูงเลยเสียงน้องเลยเด็กก็จะได้ยินก็ไปตัวน้องก็ปาตัวจ้าเลยได้จ้ะปุ๊บเป็นกรรมอะไรต่อ ชีวิตของเราเปลี่ยนสุดเลยลงงานกิจการก็ดีสิ่งต่างก็สามอย่างไปเลยเพื่อนเราดีกันยี่ห้อมาละมั้งเอ็งจะมีด้านสุบะอุ้งส่งนี่เลยอายุตากะว่าได้ยินไหมเจ็ดเดือนจะเนี่ยนะทุกตัวเดียวอัตโนมัติยังไม่ละเนี่ยมั้งยังคือว่ากันไปกันไปลบอยู่หัวตัวต่อเลยดีตัวต่อเลยลงนี่เนาะพี่บ่าวมั้งพี่ชอบกูเขาจะมั้งล่ะนั่นนั่นเลยสิ่งต่างที่ อุ้งกางจังสุรามลุอภุระลุอันเดนั่นก็พัฒนาดึงกันจนอะไรต่ออายุเนี่ยดิฉันก็สะดวกไปเลยลงงานด้วยลุอันนั่นเองหัวใจมันพูดกับเดียห้องมาว่าจะอ๋อที่ลุสะดวกไปเลยสะดวกนี่เราไม่รู้ละเราจะพัฒนาดีอายุเนี่ยดิฉันก็ตัวเสียสันไปละเวลานั้นก็อายุเนี่ยอย่างนั้นก็คันซาระฮะเดียนัทวิ่งกองเนี่ยดิฉันดูได้เดียวสาธิตทำอยู่ ข้างซ้ำมุลงงานก็ตัวก็ยศสองปีเลยดิฉันก็มาได้บริหารบริหารด้วยเลยบีบมันเลยเพราะฉะนั้นที่เราเซียนเซียนลงงานกิจการเล็กๆที่ประมาณจะได้ดีก็ยังดูยศสองปีจ้าพี่เอริยศสองปีเด็กลงงานกิจการดีกว่าอีกอันที่เซียนลงงานกิจการอีกอันพัฒนาลงงานกิจการอีกอันวุฒิหน้าลงงานกิจการอีกอันดินยาลงงานกิจการสัตว์ที่พี่ ควรจะสิ่งที่มีมาดีกับผู้สูงเล็กกิจการนั้นต้องเข้ามาเบียบบุรุษกิจการนั้นต้องเข้าเบียบเอาลักษณะระดับวิสุทธิ์ประเพณีอันเป็นดินนั้นเดียร์ดีกว่าชุบวัดเดียร์เมลดีลูกจังกันยังกับพ่อพี่ท้าวเลยถ้าก็ชุบกันอายุเป็นมาประมาณเดือนสามเนื้อเป็ดสัตว์ชุบวัดต้องกับปงนิสเนี่ยพิบาร์ตัวนั้น อายุก็อายุเป็นมาแล้วจะดีกันนะตัวมัวกันนะกิจการกันนะส่วนกันนะอาจจะแค่ต้องอยู่ที่เดียว
ရှုတတ်တဲ့ဉာဏ်အာယုံယူတတ်တဲ့ဉာဏ်တဏိပြောရင်တော့အာယုံယူပြီးရှုပါသုံးကနေတဲ့ဝိပဿနာဉာဏ်ပဲမှာလဲခဏ၃မျိုးရှိနေပါတယ်ဥပမာခုဤကဖတ်တာဤကဝေဒနာဤကတင်ညာဤကစေတနာဤကဝိညာဉ်စသည်ဖြင့်ဖွဲ့ခြားစိတ်ပြပြီးသိအောင်ရှုပါသုံးကနေတဲ့ဝိပဿနာဇောဝိတိစိတ်အစဉ်ဆိုတာရှိတယ်အဲ့ဒီဇောဝိတိကမနောဒေါရဝဇ္ဇံကတကြိမ်ဇောခုနှစ်ကြိမ်အနေနဲ့မြတ်သောအဖြစ်စောတ
ဒီမှာတိရှိနေတဲ့မယ်ဆိုရင်တော့ဒရာယုံကြတဲ့ခွင့်ရှိတယ်ဆိုပြီးဘုရားရှင်လည်းဝိဝင်းပါဠိတော်မှာဟောကြားထားတော်မူခဲ့ပါတယ်။ဒါကြောင့်ပဋ္ဌာန်းဒေသနာတော်မှာလည်းဟောကြားထားတော်မူခဲ့ပါတယ်။ဒါကြောင့်ဒရာယုံကြတဲ့လည်းကြမယ်။အဲဒီတော့အဲဒီလိုရှုပတ်သုံးကတ္တတဲ့ဝိပဒနာဇောဝိတိဘက်မှာဤကမနောဒရဝဇ္ဇဤကပရမဇောဤကဒုတိယဇော ဤကတဏျာဇောဤကပင်စမဇောဤကသတ္တမဇောဤကပထမဒရာယုံဤကဒုတိယဒရာယုံစသည်ဖြင့်ဤလုံးခွဲကြစိတ်ချံပြီးတော့မရှုတတ်ဘူးမသိဘူးဆိုရင်တန်တတိပညာမကွာသေးဘူးနံတန်တတိအစဉ်အခက်အတုံးခဲကြီးကိုမဖြိုခွဲနိုင်သေးဘူးပညာနဲ့မှပဲရှိနေသေးတယ်။သို့သော ဤကမနောတရဝဇ္ဇဤကပရမဇ္ဇဤကဒုတိယသောစသည်ဖြင့်စိတ္တခဏတိုင်းမှာတစ်လုံးတစ်လုံးစီကိုညာနဲ့ခွဲခြားစိတ်ဖြာပြီးရှုပတ်သုံးသနိုင်ခဲ့မယ်ဆိုရင်နန်းတန်တတိအစဉ်အတန်အတုံးခဲကြီးပြုတ်ခွဲသွားပြီ။ဒီလောက်နဲ့ပရမတ္ထသစ္စာနဲ့စိုက်ပါလားဆိုတော့မဆိုင်သေးဘူး။ဝဏ္ဏကပြောခဲ့သလိုပဲမနောတရဝဇ္ဇအခိုက်မှာဆက်ရှိတဲ့36ရှိတယ်ပရမဇ္ဇမှာဆိုရင်လည်းဉာဏ်ပီတိနှမျ
နေတာပါတေချာလိုက်ပြီးကြည့်ပါဒါကဘသူပဲဒါကဘသူပဲဒါကဘသူပဲတေချာသိနိုင်မှာလဲကွင်းနဲ့မဆင်းရင်တော့သိပါမလားမသိနိုင်ဘူးသူတို့ကကွင်းဆင်းလေးလာမှသိနိုင်တဲ့တရားတွေနော်ဒီတော့ဤကဖတ်တဤကဝေဒနာဤကတင်ညာဤကစေနာဤကဝิญဉ္စတ်တွေဖြင့်တစ်လုံးစီတစ်လုံးစီခွဲခြားစိတ်ဖြာပြီးသိနိုင်ပါမှနန္တမုဟအပေါင်းအစုအတုံးခဲကြည့်ပြုတ်ွက်ပျက်စီးသွားမယ်ဒီလောက်နဲ့ပရမတ္တသစ္စာနဲ့ဆိုက်ပြီလားဆိုတော့ဆိုက်တယ်လို့ဆိုက်ပြီတော့တော့နောက်ချက်အတုံးအခဲတစ်မျိုးကျန်နေသေးတယ်အဲ့ဒါကဘာလဲကိစ္စခဏအတုံးခဲပဲနန္လုံငန်းကိစ္စအတုံးခဲပဲဒီလုံငန်းကိစ္စကလည်းခုနကပြောခဲ့သလိုအတိစိတ်ကဘုဗေကမရတ္တရှင်သွန်းကောင်းစွန်ပြုခြင်းလုံငန်းကိစ္စကိုရွှေဆောင်ပေးတယ်။ဟာဒါယုတ်ကိုတို့ရှုမယ်ငါယုတ်ကိုရှုတော်မယ်ငါနံကိုရှုတော်မယ်ယုတ်ရှုမယ်ဆိုယုတ်ဘက်ကိုအယုံဘက်ကိုဥဆောင်ပြီးစိတ်ကတွားလိုက်တယ်။နံရှုတော်မယ်ဆိုရင်နံတရားဘက်ကိုဥဆောင်ပြီးစိတ်ကတွားလိုက်တယ်။စိတ်ကဥဆောင်ပြီးယုတ်ရှုမဲ့ဘက်ကိုသွားလိုက်ရင်ယုတ်တရားကိုရှုဖြစ်သွားတယ်။နံရှုမဲ့ဘက်ကိုစိတ်ကဥဆောင်သွားလိုက်ရင်လည်းနံတရားတွေကိုရှုဖြစ်သွားတယ်။ဥစည်းကောင်းဆောင်လုံရင်လုံချင်းဆိုတဲ့ကိစ္စရှိတယ်နော်။ဖတ်တာကအာယုန်နဲ့စိတ်ကိုဆက်သွဲပေးတယ်။ဝေဒနာကအာယုန်ရဲ့အယတာကိုခံစားတယ်။ဒိညာကအာယုန်ကိုမှတ်သားခြင်းနောက်ထပ်အမှတ်ရအောင်နောက်ထပ်မှတ်မိအောင်တစ္ဆဗိညာဏရတ္တခေါ်တဲ့နောက်ထပ်တစ်ဖန်မှတ်မိအောင်ပြုလုပ်ပေးခြင်းဆိုတဲ့လုံငန်းကိစ္စကိုရွှေဆောင်ပေးတယ်။အဲ့ဒီလိုသူတို့ဆံရဆံရပရမတ္ထတန်တာတွေကဆံရဆံရလုံငန်းကိစ္စရက်တွေကိုရွတ်ဆောင်ပေးနေတာကိုဉာဏ်ဖြင့်ခွဲခြားသိပြပြီးရှုနိုင်ပါမှဒီနည်းပြောရင်တော့လက္ခဏရသပိစုပရပရထဏီအဖြစ်နံတရားတွေကိုရှုပွားသုံးကနိုင်ပါမှနံကိစ္စခဏအတုံးခဲပြုံးမယ်ဒီတော့အရှုကအာယုံဖြစ်တဲ့နံတရားဘက်မှလည်းတန်တိခဏသမုဟခဏကိစ္စခဏဆိုပြီးတော့ခဏသုံးမျိုးရှိတယ်ရှုတတ်တဲ့ဝိပဿနာဉာဏ်အာယုန်ယူတတ်တဲ့ဝိပဿနာဇောဝိတိစိတ်အစဉ်နေမှလဲသံတတိကဏသမုဟခဏကိစ္စခဏဆိုပြီးခဏသုံးမျိုးအတုံးခဲပဲရှိပါတယ်။သို့သောရှုတတ်တဲ့ဝိပဿနာဉာဏ်ဘက်မှရှိနေတဲ့သံတတိကဏသမုဟခဏကိစ္စခဏခေါ်တဲ့အတုံးခဲသုံးမျိုးကိုတော့ပါရမဏခဏဆိုပြီးတော့အာယုန်ယူတတ်တဲ့တရားတွေမှတည်ရှိနေတဲ့အတုံးအခဲဆိုပြီးဒီလိုတစ်မျိုးတည်းနာမည်တက်ပြီးဟောတာပါတယ်။ကောင်းလိုက်တော့နံလောကမှာလဲအတုံးအခဲဘယ်နှမျိုးရှိလဲ၄မျိုးအဲ့ဒါယုတ်ကဏနံကဏတွေကိုဖြိုခွဲဖြည့်စည်းပြီးရှုပွားသုံးသပ်နိုင်ပါမှခொနကဘုန်းကြီးပြောခဲ့တဲ့အတိုင်းပဲ
อวิชชาจอกติงคาระผิดบงติงคาระจอกวิญญ์ผิดบงซะเดดิอจองเนี่ยอจุสึกสะเลอัจฉะผิดบงนี่เตปรมัตถะตะตะดิโกขวัญจันสิ้นเผ่าไปชูปาตุฏฐะ อวิชชาติงคาระวิญญ์นายุตะละนะภัตตะวิรณะสะเรดิปรมัตถะธัตตาติมายัตถะตกันลักขณะวะวะฐานะมิมิโรสัญญาโกไบตะบาวะลักขณะริอติติชิชะเรอะริลักขณะดิโกญาณเนี่ยปัญจมัตตะติชูปะตุฏฐะ 9 အတိတ်ကဝိသရဏဥပဒံတခါရကံဆိုတဲ့အကြောင်းတရားသမုဒိယသစ္စာတရားတွေကိုထူထောင်ခဲ့ခြင်းကဖြစ်ပေါ်ခဲ့တဲ့ယုံနာတန်တန်အစဉ်နဲ့ယခုပိဿုပ္ပံယုံနာတန်တန်အစဉ်ကိုယောဂဝသရပုဂ္ဂိုလ်ကညာနဲ့သံမျှော်ပြီးကြည့်လိုက်တဲ့အခါအတိတ်ကယုံနာတန်တန်အစဉ်နဲ့ကိုယခုယုံနာတန်တန်အစဉ်ဒီအချင်းချိုးတကြောင်းကိုသွယ်တန်းထားသလိုအစဉ်တန်းတခုတည်းအဖြစ်တော့မြင်မိ ဒီလိုမြင်ခဲ့ရင်တော့ဒါဧကတ္တနိဂိုတိတိလို့ခေါ်တဲ့သို့သောအဲ့လောက်နဲ့မလုံးလောက်ဘူးအဲ့ဒီအစဉ်အတန်းတခုကနေစအစဉ်အတန်းမဟုတ်ဘူးအနေစအစဉ်အတန်းဖြစ်တယ်ဆိုတာကိုမြင်အောင်ထပ်ပြီးကြည့်ဖို့လိုတယ်အနေစအစဉ်အတန်းမြင်နေဆိုတာကဘယ်လိုခါလဲလို့မြင်တော့ယထာတကံလက္ခဏဝဝဌာနဒီအစဉ်အတန်းနဲ့မှာပါဝင်နေတဲ့ယုတ်တရားနံတရားတို့ပရမတ္ထဒါသတို့ရဲ့ကိုယ်ပိုင်သဘောဝလက္ခ
don't like a kelly, a dun like it is bonded, the center, landed on Mohoku. She named not a Jodiani, a Jodian sister lay a tat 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 tat. She born needed, but a mother that landed up, she day look, Dilo Adinian, Polame. Adilo Adinian got Nanada Nigo, did he, Nibare? Hey, Nanada Nigo, Bakile. Yantama Badan John Nova Novana Obada Dadana Dadra Dete Baza Hedi Yan Yin Nanada Nigo Tama Gomu Manga Dwa Badan Do Vibadan Yaki Shumi Gedi Shido Nova Novana Ade Ade Dobrama Dada Doi Obada Dadada Do Chiboni Jingo Vibadan Yamshi Shumi Ne Jincho Dadra Dete Dadada Dete Ayumago Baza Hedi Beson Naimabe E Ladra Diti, a Yuzoji go, Besson, Nema Papilode Adaliga, Madebu Ajay Kaimahilara, okay, did it for the cookie to cook young leader? The Yodia Nandia, Jesse Dobby Mello, Kanagoji, Jesse Dobby Mello, Adaga, Mabiasi Bender, for what the cookie to cook young leader, then so that the a Yuman Ladra Diti, Diago Nanada Nigo, Totwin, Dimian, Nate, Wibadra, Nyanga, Pesha, Peson, Pinema, Chipare, Karinasra, Mabadibu, Mesa Badando, Ega Tantana, Badita, Baina Tantana, Deva, Nanada Ganado, Ozeda, Deje, Uba, Dijadi, Mesa, Mayendo, Abhi, Badando, Shumyanga, Dishito, Ega Tantana, Badita, Yonan Lanta Ascent to Korea, Adrena Jayoli, Shido, Brahmada, Dalago. Bainat Lanta and Deva, Quavia, though Yonan Lanta Ascent, she needed the Agato. Nanada Gahana, Do, Putri, Quavia, Mu, Shidi, who swan you in Jinja. Ozeda, Dinji, Ozeda, Dijigo, Uba, Dia, Diswa, you me at the Pibei. Dinada Nigo, Gomo, Manganzo, Yan, Maminga, Musolosian. Yonan Planta, as in the Kura, Adrima, Jayo, Nida, Parmada, Dadago, Yonan Planta, as in Guevia de Gedo, Babi, Yusa, Mide, Adre. Ozeda, Digo, Sway you me at the Chinese that day. Kulo Zoro, Jumin, Nalekima, Nalame, no? The Chinga, Ludi, Ludinsia, Diga, Babiota, the Lusaldo. Jiboa, digo, same, hobo, hobo, kalime, oh, daddy, you wanna, no? Jiboa, malogena, look, daddy, what, digo, same, hobo, madero, kama, hobo, kama, digo, kama, hobo, ne, digo,
တခြားစီသွားဆွဲယူမယ်ယုံနံတန်တန်အစဉ်အတိုင်းတစ်ခုတည်းကိုယုံနံတန်တန်အစဉ်ကွဲပြားတဲ့ကဲသွားပြီးယူဆလိုက်တယ်ယူဆလိုက်တော့ဘာဖြစ်လဲဒီဘဝဒီကိုယ်ဘဝဒီမှာပြတ်တော့ဟိုဘဝဟိုဘဝဟိုကောအစ်စ်ဟောဥစ္စေတတိတိဖြစ်မသွားဘူးလားဖြစ်သွားတယ်ဘဝဆိုတာပကက်နဲ့ခေါင်းကြမှာပဲရှိတယ်ခေါင်းဟုတ်ပဲဘာမှမရှိပါဘူးဆိုပြီးကြွေးကြော်တာလဲသူ့ရဲ့နောက်လိုက်တပည့်တွေပါနော်တချင်းကတခင်မြတ်ဆိုင်တို့ပေါ့လူတွေလူပြည့်ဝါဒကိုစေတော်ကြီးများကဝိနည်းစရာယုံဖွဲ့ပြီးတော့စစ်ဆေးတဲ့အခါမှာတခင်မြတ်ဆိုင်ကသူကမကြွကြော်လဲဘဝဆိုတော့ပခင်နဲ့ခေါင်းကြမှာပဲရှိတယ်ခေါင်းဟုတ်ပဲဘာမှမရှိပါဘူးဆိုပြီးသူကဒီလိုကြွကြော်သွားတယ်အဲ့ဒီအယူဝါဒဇိုးတွေကိုပယ်ရှားနိုင်ဖို့ဆိုတာကဘာလို့လဲဒီကြောင့်ကျွတ်ဆွနေမှုပရိစ္ဆေသမုပ္ပါဒ်သဘောတရားကိုနာနတ္တနိအဖြင့်သမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မြင့်ဖို့ထွန်းဖို့သိမြင်ဖို့လိုတယ်အဲ့ဒီလိုသိမြင်ဗံမှသာလျင်ဒီဘဝဒီကိုယ်စံမယ်ဟိုဘဝဟိုကိုယ်ခံမယ်ဆိုတဲ့ဒီဥစ္စေတဒိဋ္ဌိအယူဝါဒအစိုးကိုပယ်စွန့်နိုင်မှာဖြစ်ပါတယ်နောက်တစ်ခုအဝိဇ္ဇာယသင်္ခါရမယဥပါဒိဋ္ဌဗသင်္ခါရနာဝဝိညာဏအမိဟိတိဧဝမတိမြတ်ပါရဘာဝအပြပါရနိယောနာမအဝိဇ္ဇာယအဝိဇ္ဇာ၌မယံငါတိသင်္ခါရသင်္ခါရတရားတို့ကိုဥပါဒိတဘဖြစ်စေတတ်၏သင်္ခါရနာဝသင်္ခါရတရားတို့ဤလိအမိဟိငါတို့သည်ဝိညာဏဝိညာဉ်တရားကိုဥပါဒိတဘဖြစ်စေတတ်၏ဣတိဧဝံဤသို့လျင်ဧဝမတိပြပါရဘာဝဤသို့သာသောကြောင့်ကြပြပါရဤမရှိခြင်းသဘောတရားတိကအပြပါရနိယောနာမအပြပါရနိမိဤလက်တွေ့ပရိစ္ဆသမုပ္ပါကိုရှုနေတဲ့ယောဂီပုဂ္ဂိုလ်တွေကတော့ဒီအချက်ကိုနားလည်ပါတယ်အတင်းကမိမိတို့ပြုစုပြထုံခဲ့တဲ့ဝိဇာတနာဥပဒ္ဒတိခါရကံဆိုတဲ့အကြောင်းတရားတွေရှိကြတယ်တချို့ကလည်းတငန်းလှူခဲ့တဲ့ကံကိုထူထောင်ခဲ့တယ်တငန်းလှူပြီးဘာစုတောင်းလဲအမျိုးသမီးဖြစ်ခြင်းနဲ့ဆိုတဲ့ပုဂ္ဂိုလ်ကအမျိုးသမီးဖြစ်ဖို့ရန်ဆုတောင်းပန်းထားတယ်။အမျိုးသားဖြစ်ခြင်းနဲ့ပုဂ္ဂိုလ်ကအမျိုးသားဖြစ်ဖို့ရန်ဆိုတဲ့ဆုတူးကိုပန်းထားကြတယ်။အမျိုးသားလို့အတိမှားနေတဲ့သဘောအမျိုးသမီးလို့အတိမှားနေတဲ့သဘောကအဝိဇ္ဇာနော်။ထိုဘဝကိုလမ်းပြီးတွေ့တန်နေတဲ့သဘောကတဏှာစိတ်ကဆွဲနေတဲ့သဘောကဥပါဒံ။ဒီဝိဇ္ဇာနဲ့ဥပါဒံသုံးခုချာယံပြီးတော့ဘာလို့လဲ။တငန်းလှူခြင်းဆိုတဲ့သင်္ခါရကံကိုပြုစုပြထောင်လိုက်ပြီ။သို့သောထိုသင်္ခါရတရားတွေကရေပုံညာအဖြစ်ယောဂီတို့ခမင်းများမှာဝမ်းမြောက်ဝမ်းသာနဲ့လှူဒန်းပူဇော်ခဲ့မယ်ဆိုရင်တော့ဆက်စရိတ်34လုံးအထိရှိပါတယ်နော်ညာနဲ့ပီတိနဲ့နှမျိုးလုံးရှင်နေတဲ့အတွက်ဆက်စရိတ်34လုံးအထိရှိပါတယ်သို့သောတချို့ဒကာကြီးတွေကြတော့ဘာဖြစ်လဲအမျိုးသမီးကတရားတရားကောင်းလို့လှူဒန်းပြီးမဲ့အမျိုးသားကတိတ်မလှူခြင်းဘူးအဲ့မလှူခြင်းတော့ခန့်ရှောင်းဖယ်ရှောင်းဖယ်ပဲစိတ်မပတ်တဘာနဲ့သာကိလေသာသဘောပဲဆိုပြီးခွင့်ပြုလိုက်တာပဲစိတ်ချက်ကတိတ်ပါသလားမပါပြန်ဘူးမပါတဲ့အချိန်ကကြတော့အဲ့ဒီအမျိုးသားကလှူတော့လှူလိုက်တယ်သူစိတ်ထဲမှာဝမ်းမြောက်တဲ့ပီတိဖြစ်မလားမဖြစ်ဘူးသောမနတ္တဖြစ်မလားမဖြစ်ဘူးဥပ္ပခာသဘောတော့ဖြစ်မယ်မလွဲမဆောင်သာတော့အကြောင်းအမျိုးမျိုးကြောင့်အင်းရှင်မကိုမလွန်စားနိုင်တဲ့သဘောတူလိုက်ရတဲ့အဆင့်တော့ဖြစ်ခြင်းဖြစ်မယ်အလားတူပဲတချို့ဒီကကြီးတွေကတရားတရားသိကောင်းတယ်တချို့ဒကမကြီးတွေကြတော့ဘာဖြစ်လဲမျက်နှာကရှစ်ခေါက်ချိုးတယ်ဆိုတော့ဖန်ဆုံးလားဘုန်းကြီးတော့ဘယ်လိုချိုးထားတယ်တော့သိချာမသိပါဘူးเนาะဒါပြောတယ်ပြဘူးတာအဲဒီတော့ခုနကရှစ်ခေါက်လောက်ချိုးပြီးတဲ့အခါကျတော့မှစူးစူးအောင်းအောင်းနဲ့လှူဒန်းပူဇော်ရတယ်ဆိုလို့ရှိရင်တော့ဝမ်းမြောက်ဝမ်းသာနဲ့ဉာဏ်ပီတိတွေရှင်ပြီးလှူဒန်းနဲ့ပူဇော်ပွဲမျိုးဖြစ်အောင်မလားမဖြစ်တော့ဘူးဒါကြောင့်သူကပီတိရှင်တဲ့အခါသောမနတဝေဒနာနဲ့ရှင်တွဲပြီးဖြစ်တာလည်းရှိတယ်ပီတိမရှင်ဘူးဆိုလို့ရှိရင်ဥပ္ပကဝေဒနာနဲ့ရှင်တွက်ပြီးဖြစ်တာလည်းရှိပါတယ်။ရှိလိုက်တဲ့အခါကျတော့ယောဂီတွေကဘုန်းကြီးကနည်းနည်းလေးသတိထားပြီးတော့အငဲခတ်ကြည့်တယ်။သောမနတဝေဒနာနဲ့ရှင်တွက်ပြီးတော့ကောင်းမှုကုသိုလ်တွေကိုပြုစုပြထောင်ခဲ့တဲ့ပုဂ္ဂိုလ်ကအဲ့ဒီကံကအကျိုးပေးတဲ့ဘဝမှာသူ့မျက်နှာကြည့်လိုက်လို့ရှိရင်ရှင်လန်းနေတယ်အများတန်း။ဘယ်သူနဲ့တွေ့တဲ့သူကပြုံးနေတယ်။ဥပ္ပကဝေဒနာနဲ့ရှင်တွက်ပြီးကံကိုပြည့်စုံပြည့်ထောင်ခဲ့တဲ့ပုဂ္ဂိုလ်ကသူမျက်နှာကြည့်လိုက်ရင်သူများနဲ့တွေ့ဘယ်တော့မပြုံးခက်တိလေးပဲမဟုတ်ကုတ်ကုတ်ပဲသူဘလို့မှလည်းသိမကြည့်ဘူးအကြောင်းတစ်ခုခုပေါ်လာရင်လည်းသူကသိကြည့်များသောအပြင်ခရုတ္တဆက်စဉ်းစားတတ်တဲ့အနေကမရှိဘူးဥပ္ပခာသဘောမှသူကအနေများတယ်ဒ
ကလေးတွေအိတ်နေနည်းနည်းလေးကလေးပေါက်စားတွေအိတ်နေလှမ်းကြည့်လိုက်ရင်တချို့အငဲခတ်လို့ရတယ်တချို့ကလေးတွေကအိတ်နေပြီဆိုရင်ဘာဖြစ်လဲမဲ့တချို့ကလေးတွေကြတော့အိတ်နေပြီမဲ့လို့ညုံညုံလေးဖြစ်နေတယ်ဟောဒါသောမနတာဓမ္မနဲ့ဥပ္ပကဓမ္မကအငဲခတ်မယ်ဆိုရင်ခတ်လို့ရတယ်နီးစနစ်ပဲဒီတော့သောမနတာဝေဒနာနဲ့ဆင်တွဲပြီပရိဒဏ်ရဲ့ဒီနေ့ရဲ့ပုဂ္ဂိုလ်လည်းရှိပါတယ် ဘုသောဒီနေရာမှာပြောခြင်းဟာကအဝိဇ္ဇာကနေပြီးတော့ငါသင်္ခါရတွေကိုဖြစ်အောင်ပြုလုပ်မယ်။ငါတို့သင်္ခါရတရားတွေကလည်းဝိညာဉ်တရားတွေကိုဖြစ်အောင်ပြုလုပ်မယ်ဆိုတဲ့အကြောင်းကြပြပါရတော့မရှိပါဘူး။နော်။ဣမတမိန်တတိဣဒံဟောတိ။ဤအကြောင်းတရားတွေသင်္ချာရှိခဲ့ရင်ဤအကျိုးတရားတွေသင်္ချာဖြစ်ပေါ်လာတယ်။ဣမတုပါဒဣဒံဥပ္ပဇ္ဇတိ။ ဤကြောင့်တရားဖြစ်ခြင်းကြောင့်ဤအကျိုးတရားဖြစ်ပေါ်လာတယ်။ဣမတမိန်အတ္တတိဣဒံနာဟောတိ။ဤကြောင့်တရားမရှိရင်ဤအကျိုးတရားမရှိဘူး။ဣမတနိရောဓဣဒံနိရောဇတိ။ဤကြောင့်တရားချုပ်ခြင်းကြောင့်ဤအကျိုးတရားချုပ်တယ်။လွယ်လွယ်လေးပဲဖြစ်စဉ်ဟောတာလေ။နော်။သိပြီးတော့ရှင်းတယ်။ဘာပြောတာလဲ။ဒီကြောင့်ရှိခဲ့ရင်ဒီအကျိုးဖြစ်တယ်။ဒီကြောင့်မရှိရင်ဒီအကျိုးမဖြစ်ဘူး။ အဲ့တော့အဝိဇ္ဇာကငါဒီသင်္ခါရတွေကိုဖြစ်အောင်ပြုလို့မယ်ငါသင်္ခါရကလည်းငါဒီဝိညာဉ်တွေကိုဖြစ်အောင်ပြုလို့မယ်ဆိုတဲ့အကြောင်းကြပြပါရမရှိပါဘူးမရှိပေမဲ့လို့ဒီအဝိဇ္ဇာတာသင်္ချာမရှိခဲ့ရင်ဒီသင်္ခါရဘယ်လိုမှမဖြစ်ဘူးဒီသင်္ခါရတာသင်္ချာမရှိခဲ့ရင်လည်းဒီဝိညာဉ်ဒီဘယ်တော့မှမဖြစ်ဘူးဟောဘုန်းကြီးတို့ပရိစ္ဆေသမုပ္ပါဒ်လက်တွေ့ရှုတဲ့အပိုင်းမှာဘုရ
ကျောင်းကျားတင်ဆက်ဖြစ်ပုံကိုရှုတဲ့အပိုင်းကိုလည်းထပ်သွင်းပြီးဟောထားပါတယ်။နောက်ထပ်ဝရဓမ္မနုပါတိဝါကယဓမ္မဝိဟရတိစသဖြင့်အကျောင်းကျားတွေချုပ်ငင်းခဲ့ရင်အကျောင်းကျားတွေချုပ်ငင်းဘုံကိုလည်းထိသွင်းပြီးဟောထားတာမူခဲ့ပါတယ်။ဒီဟောကြားချက်နဲ့ပတ်သက်ပြီးတော့ဘယ်အချိန်မှအကျောင်းကျားတွေကချုပ်ငင်းသွားမလဲ။ဒီချုပ်ငင်းမှုကတော့တလောကဘုန်းကြီးပြောခဲ့တဲ့အတိုင်းပဲ။အနုပါဒနိ
Not that the Pamperoma, Mapeta, Chokin, Surago, the Ni Afi, Piasiga, Adida, Wiraga, Niroda, a dream, a jam machine, Gosin on Chonin, Vares, of Vigilo, a machine tie. Pekama, a dream jam machine, Gosin on Chonin, Mesurana, Badello, Mahadiga, Siaroga, a D. Aja, Silent Jim Tavare, no? Not the thing, Radame, Yarame, a chinkama, Radame, Nyaya, Swan, Aja, Wizardina, Uba, Daniga, a dream jam machine, Gosin on Chonin, Vame. We got an Uba Daniga, a joint jam machine, Gonsi on Chongin, but a joint Zenkara, Diari, Gandiadi, let not that the bum boarded go pissing nine dead swine in the machine over a joint jam machine, Gonsi on Chongin, but not that boarded go pissing nine dead swine in the Gonkan, but a pretty but not sooty, not swimmer, not that boarded so that change of people who machine of who. D. John Dia. ชုံยิงแกเนี่ยดีอโจเตียรี่แหละชုံยิงทัวร์ตลอดไอ้อจองเตียรี่ก็แหละโดอจองเตียรี่ชုံอ๋อลงมั้ยโดอจองเตียรี่ชုံยิงดีอโจเตียรี่ก็แหละโดชုံอ๋อลงมั้ยสุดแต่จ้องจะอย่าพาละสิล่ะไม่ใช่กูดีจ้องเตียสิแกดีอโจเตียဖြစ်တယ်ดีจ้องเตียไม่ใช่ยิงดีอโจเตียไม่ဖြစ်ဘူးดีจ้องเตียชုံยิงดีอโจเตียชုံทัวร์ดีโลดาเพียงสิงก็ฮอดแท้ไอ้ฮ้อสิงกู ญาณญาณนั้นนั้นเลยลิงทุบปุคคเยมันตมปรมัตถธรรมะจิมาจ้องจะญาณบาระไม่ใช่แต่อัพยาบาระนี้ก็หุบได้มาสอดติตะนี้ပြောရင်တော့อัตตาลีก็ไข้ลุตั้วเลยส่วนเนี่ยนาตนาบะอยู่สัตว์ชื่อนี่เนี่ยปุคคเยไม่สอดติอยู่မျိုးทุบปุคคตันตันมาဖြစ်บ่ลันไหนอ้อมล่ะมันไหนတော့กูเนาะถ้าจ้ะ ยันตมปตันโตกรกัตตอภาวะโพธะโตอัตตะเดชิงปะสะเหติยันยินอัพยาบาระนี้โกตัมมะกัมโมมังกันสวะปตันโตชุญญิญเลยสีโตโยภวะสระปุคคุติกรกัตตะปิลุภันติฏฐะเตกรกะปุคคุอิอภาวะโพธะโตมะชิหมู่โกญัญเพ็ญโททวินติญญิญจ่ออัตตะเดชิงอัตตะเดชิงโกปะสะเหติปะสุ่นไหนบะเวอิอัตตะเดชิงโกดีจิงกะมะปะสุ่นพะเม
ကိုဆိုကြတော့နော်လမ်းမြောက်ကြည့်လိုက်ပါသူတို့ကမဟာပြမဖန်ဆင်းတယ်ဆိုတဲ့အယူဝါဒကိုလက်ခံတယ်သူတို့ရဲ့ခန္ဓာအိမ်ထဲမှာလဲမဟာပြမကဖန်ဆင်းပေးလိုက်တဲ့အတ္တလေးရှိတယ်ဆိုတာကိုလက်ခံတယ်အလားတူပဲခရိယံဘာသာကိုလမ်းမြောက်ကြည့်လိုက်ရင်လဲဒီလောကကြီးနဲ့တကောသရဝါဒီကိုသာဝရဖျားကဖန်ဆင်းတယ်ဆိုတဲ့ဝါဒကိုလက်ခံတယ်သာဝရဖျားဖန်ဆင်းလိုက်တဲ့သူတို့ရဲ့ခန္ဓာအ
အစ္စလာမ်ဘာသာကိုလမ်းမြောက်ကြည့်လိုက်ရင်လည်းအလားတူပဲအလားအရှင်မြတ်သို့မဟုတ်ခေါ်ရာအရှင်မြတ်ကဖန်ဆင်းတယ်ဆိုတာကိုလက်ခံတယ်။လောကကြီးနဲ့တကွသရဝအလုံးကိုအလားအရှင်မြတ်သို့မဟုတ်ခေါ်ရာအရှင်မြတ်ကဖန်ဆင်းပါတယ်ဆိုတာကိုလက်ခံတယ်။အဖန်ဆင်းကလည်းတို့ရဲ့ခန္ဓာအင်းကြီးမှလည်းအတ္တကောင်လေးရှိတယ်ဆိုတာကိုတို့ကလက်ခံတယ်။ဘုန်းကြီးတို့ဗုဒ္ဓဘာသာမှာကတော့အဲ့ဒီဘာသာမျိုးရှိသလားအရှင်ဘုရားဒါပေမဲ့လို့စီတံတော်ရှိနေစီတံတော်ရှိတယ်ဆိုတော့ဘုန်းကြီးခန့်ခန့်ခန့်ကတွေ့ဘုရားပြောတာပါပုဂ္ဂိုလ်တူကမကြမ်းပါလို့မိမျောသွားပြီဆိုလို့ရှိရင်လက်ပြလွင့်သွားပြီတဲ့လက်ပြလွင့်သွားပြီဆိုရင်ဘာသွားလို့လဲလက်ပြပြန်ခေါ်တဲ့ဆရာရှိသွားတယ်လက်ပြပြန်ခေါ်ပေးပါဆိုပြီးတော့အဲ့ဒါဆန်တပြည်နဲ့ငွေတမတ်နဲ့သွားရတယ်ဟိုရှိခင်ကဘုန်းကြီးတို့ခန့်ခန့်ခန့်ကသွားလိုက်တဲ့အခါကျတော့ဟိုပုဂ္ဂိုလ်ကလက်ပြပြန်ခေါ်ပြီးတော့အဲ့ဒါအထုပ်ကလေးထုတ်ပေးလိုက်အဲ့ဒီထုံကလေးကိုရွတ်ပြီးတော့ပြန်သွားရတယ်ပြန်သွားတဲ့ပုဂ္ဂိုလ်ကလမ်းမှာတွေ့တဲ့ပုဂ္ဂိုလ်နဲ့စကားမပြောရဘူးစကားပြောရင်ဒီလက်ကြာကတွန့်ပြီးထွက်ပြေးသွားမှာဆိုလို့တဲ့ဖြစ်ပုံဖြစ်ပုံပြောပါတယ်ကဏိကဏ္ဍသွားပြီးတော့အယူဝါဒကြီးစွန့်ကြနော်ဒါပြင်းနဲ့ခုဒီနန္ဒကနိကိုဟုတ်တိုင်းမှန်စွာတမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်ရမျက်မှောက်ထွန်းပေါက်သိတယ်အဗျာပါရအနီးကိုလည်းဟုတ်တိုင်းမှန်စွာဝိပဿနာဉာဏ်ပညာမျက်စိဖြင့်သမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်းမျက်မှောက်ထွန်းပေါက်သိတယ်။အဲဒီလိုထွန်းပေါက်သိတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာဖန်ဆင်းတတ်တဲ့ပုဂ္ဂိုလ်တ attva ရှိတယ်ဆိုတာလည်းလက်မခံဘူး။ဖန်ဆင်းတတ်တဲ့အတ္တရှိတယ်ဆိုတာလည်းလက်မခံဘူး။အဖန်ဆင်းခံရတဲ့အတ္တရှိတယ်ဆိုတာလည်းလက်မခံတော့ဘူး။ဘာဖြစ်လို့လဲ။ဒီအကြောင်းတရားထင်ရှားရှိရင်ဒီအကျိုးတရားထင်ရှားဖြစ်တယ်ဒီအကြောင်းတရားချုပ်ငင်းရင်ဒီအကျိုးတရားချုပ်ငင်းတဲ့ဆိုတာကိုမိမိကိုယ်တိုင်သမာဓိတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါက်ပြီးသိမြင်နေတဲ့အတွက်ဒီအတ္တဒိဋ္ဌိဆိုတဲ့အယူဝါဒအစိုးကြီးကိုပယ်စွန့်နိုင်ပါတယ်။တရားအထုတ်တယ်ဆိုတာကကုလဒိဋ္ဌိအမျိုးမျိုးကိုပယ်စွန့်နိုင်ရေးအတွက်အထုတ်ရတာ။ဘာဖြစ်လို့လဲ။ဒီဒိဋ္ဌိအမျိုးမျိုးဥဆောင်နေတဲ့တရားစိုးကြီးကတ attva တွေကိုသံသရာဝဇ္ဇဒုက္ခမှာမလွတ်အောင်မကျွတ်အောင်ဆွဲဆောင်ထားနိုင်တဲ့တန်လန့်တ္တိဖြစ်ပါတယ်ဒီတန်လန့်တ္တိကဆွဲဆောင်ထားရင်ဒီပုဂ္ဂိုလ်ဒီသံသရာဝဇ္ဇဒုက္ခကြီးမှာကျော်လွန်လွန်မြောက်နိုင်မလားမကျော်မြောက်မလွန်မြောက်နိုင်ဘူးဘောဓမတိမဉ္ဇဉ်ဆက်ရောက်ပါမှဒီအတ္တဒိဋ္ဌိကိုပယ်ရှားနိုင်တာဖြစ်တယ်ခုလိုဝိပဿနာဉာဏ်ကြီးနဲ့နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိကဉာဏ်စတဲ့ဝိပဿနာဉာဏ်နဲ့အတ္တဒိဋ္ဌိကိုပယ်ရှားတယ်ဆိုတာကတခဏလေးသာပယ်ရှားတာပါရှုနေတုန်းတော့ငါမရှိဘူးသူမရှိဘူးယောက်ျားမရှိဘူးမိန်းမမရှိဘူးရိတ်တာကထွက်ပြီးအိမ်ပြန်သွားရင်တော့ဘာဖြစ်လဲယောက်ျားဒီလည်းရှိတယ်မိန်းမဒီလည်းရှိတယ်ตาလည်းရှိတယ်သူမီးလည်းရှိတယ်အကုန်ဖြစ်သွားတာဟုတ်တော့ဒါကြောင့်တခဏပဲသောတမတိမဉ္ဇဉ်ဆိုင်ပြီးသုံးမဒီအတ္တဒိဋ္ဌိကပယ်ရှားလို့ရမှာဖြစ်တယ်နောက်တစ်ခုမိစ္ဆာပတံတောယောအတ္တတိဖြစ်ပြပါရဲအဝိဇ္ဇာကြီးနံတဘာဝနိယမသိဒ္ဓောဟိတုဖဟောတတ္တအကေနတောအခရိယတေချေဥပတိဟတိမိစ္ဆာမှတ်မှန်ယွင်ယွင်ပတံတောတွေ့မြင်ခဲ့သည်ရှိသောယောအခြင်းပုဂ္ဂိုလ်သည်အတ္တတိဖြစ်ပြပါရဲအဝိဇ္ဇာစတ်သောပရမထတရားတို့၌အကျိုးတရားကိုဖြစ်ပေါ်လာအောင်ကြောင့်ကြံပြပါရမရှိသည်မှန်တော်လဲအဝိဇ္ဇာတိညာအဝိဇ္ဇာဆက်သောအကြောင်းတရားတို့ဤသဘာဝနိယမသိဉ္ဇောသဘာဝနိယမအဖြစ်ပြည်စည်ဝဲနေသောယောဟိတုဘဝအခြင်းအကြောင်းတရားဤအဖြစ်သည်အတ္တိရှိဤတတ္တထောအကြောင်းတရားဖြစ်မှုကိုအဂဟဏံသောဉာဏ်ဖြင့်မစွဲယူနိုင်ခြင်းကြောင့်အခရိယဒိဋ္ဌိအခရိယဒိဋ္ဌိကိုဥပဒိယတိစွဲယူမြတ်တာဖြစ်ပေ၏အဂရိယဒိဋ္ဌိကိုသွားပြီးတော့စွမ်းမြေသာဖြစ်နေလိမ့်မယ်ဘယ်ခါမှလဲအဗျာပါရဏိ
为什么你看那个皮包拉昂皮路没说的中间皮包拉没事你看那第二地方呢为你说的就第二地方皮包昂皮路没说的中间皮包拉没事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 这你表现了啊、这个民族就长开了为啥的那么把他的看了干出来交接的提升提升叫提升吗为你那又带来了那看到为了那口的就看到那个如果第三家的提升提升过你要没记得多多、啊、这个民族就长开了为啥的那么把他的看了干出来交接的如为你那又带来了那看到为了那口的就看到那个如果第三家的提升提升了都就是阿丘家族比如家族出来一路家巴拉没有过戏的时候戏吧一路家巴拉没戏的时候年年的这些家家没修改呗年年的这些家家没修改不出来的为啥的呢我把他的看到甘肃的教家的天下七个人的为你男友大人的发达为了那块的教家的看到阿巴鲁的地方把天下去了吗去的为啥的呢我把他的看到甘肃的教家的天下没几个不出现地方吗为你男友大人的发达为了那块的就看到阿巴鲁的地方的天下去了吗去了吗你那年年拿来了我太表没出现地方嘛比如就成了这为啥的呢我把咱等下的干净个秘密个地方嘛为把咱年纪过生的人家今天就给我方便安全前向而他们才要的而对而他们年夜说安全那这我的个必须们说已经公开多比说下去你为啥的呢我把咱等下的干净也绝对讲不信公司要求您见效不然你把那手里也闹出来嘛闹出来这方我的个批评看着俺们批评说的如果第三家的屏幕过来没面到你手下手江家的天下批评就看到我把天下批评江家的穷人跟就的穷人跟是那个秘密的那么这些年比较便宜的多多你说那么这些年比较没事的不过这五个江家的嘛就这样个批评弄没说的江家表白了把我们没事的对你江家的个没必要你就这样的批评出来我都敢这么看你叫家里求年年叫你叫家里求年多把的说来过来都敢那么看而且那么看的哎这叫发现的嘞阿格里亚这些就做了就的没明说的阿格里亚这些有我的手机过多比虽然手感你也到这里的嘞你阿格里亚这些过飘快难以哎这个要跟我说不过发落的嘞你阿表哥的你可是你的家那么这几年比年比过来面包全跑地面比皮肤都你发的那就是为啥的一般的家人的事等看了你那你我当不起来的事这里阿丁能为呀那一年当地一样英文什么的你要拿吗为啥啥的江家的你表现了为啥的那五百单的看了干阿三七的江家的天上皮天上为你那又大的那块的为那块的就这样的在天下去跑下来暖路嘛人家去哪里估计叫什么暖路把你跑去哪里人家去哪里好吧暖路嘛把门的人家去的了那皮肤哪里呗这家这家的江家的叫人家去的时候人家去的时候我的要信任了我心想不为啥的呢我把咱的看到甘肃的教家的天下几个人为你那又带来了发达为了搞的就这个历史家的天下批了吗批的教你利用你的就这样的天下批不拉进批的教你没利用你的就这样的天下批的了没信心哎呦言他们把咱做比较努力把做普拉瓦波达做阿希杜嘎这些阿克里亚这些啥不在海地言因阿因为这么大你过他们刚不慢干做把咱做生命练习到要搞我是他不过的比较努力把做阿娇年了你都阿批普拉瓦波达做阿娇的阿批不过托着月地面尖叫阿希杜嘎这些啥阿江门师傅所有站的阿黑杜嘎这些家伙了高阿格里亚这些啥就不干的阿门师傅所有站的阿格里亚这些伙了高不在黑地不送奶妈呗一高某慢干做面的出来个了朋友讲过进来也相信出门
ဘယ်ကိုကြည့်လိုက်မယ်ဆိုရင်ကျန်ရစ်ထွက်ပါမလားမထွက်ဘူးနန်းကိုကြည့်ရင်နန်းစီထွက်မယ်ဘယ်ကိုကြည့်ခဲ့ရင်နန်းစီထွက်ပါမလားမထွက်ဘူးဒါအကြောင်းနဲ့လျော်ညီတဲ့အကျိုးတရားဒါသင်္ချာဖြစ်ပေါ်တာအကြောင်းနဲ့မလျော်ညီတဲ့အကျိုးတရားဒီသင်္ချာဖြစ်ပေါ်တာကိုဒီပရိသတ်သမုပ္ပါဒလက်မခံဘူးအလားတူပဲအဝိဇ္ဇာကြောင့်ဖြစ်စရာရှိမယ်ဆိုရင်သင်္ခါရစရဲ့အကျိုးတရားပဲဖြစ်
ဒီဘဝမှာဝိညာဉ်ဉာဏ်ရောက်တဲ့နောက်ဖတ်တာဝေဒနာခေါ်တဲ့အကျိုးဒုက္ခသစ္စာတရားတွေဒါသင်္ချာဖြစ်မှာဖြစ်တယ်အကြောင်းနဲ့မလျော်ညီနေတဲ့အကျိုးတရားဒါသင်္ချာဖြစ်မယ်ကြံကိုကြည်ချင်းကြောင့်ကြံရတာရမယ်နွားတို့ကအကြောင်းပြုပြီးတော့ဒင်ခဲရမယ်ဒင်ချင်ရမယ်အကြောင်းနဲ့မလျော်ညီတဲ့အကျိုးတရားရဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးနော် နောက်တစ်ခုမိစ္ဆာပန္တံတော်ပစ္စယံနုရူပံဖလဘောတေအခေတောဝါယတောကုသောစီယတကတ္တစီအာတံဘောဝခေနတောအိတုကတိတေစေဝနိယတောဝတေသဥပါတိယတိမိစ္ဆာမှမွင်ွင်ပတ္တံတော်ရှုမြင်ခတိရှိသောပစ္စယံနုရူပံအကြောင်းတရားနှင့်လျော်ညီသောဖလဘောတေအကျိုးတရားရဲ့ဖြစ်ခြင်းကိုအခေတောဝလက်မခံနိုင်ခြင်းမဆွေယူမိခြင်းကြောင့် ယတ္တကုသောစီသုံးတစ်ခုသောအကျင့်အကြောင်းတရားကြောင့်ယတ္တကတ္တစီအကျင့်သောတစ်ခုသောအကျိုးတရားဤအတ္တဘဝကဟေနာတော်ဖြစ်မှုကိုလက်မခံနိုင်ခြင်းကြောင့်အဟိတုကတိတ္တိစေဝအဟိတုကတိတ္တိကိုလကောနိယတဝါဒိသံနိယတဝါဒကိုလကောဥပဒိယတိဆွေယူမိရတာဖြစ်ပေ၏အဟိတုကတိတ္တိကိုလည်းသောပြီးဆွေယူမိရတာဖြစ်တဲ့ နိယတဝါဒကိုလည်းသွားပြီးဆွေယူမိရတာဖြစ်တတ်ပါတယ်အဲဟိတုကဒိဋ္ဌိဆိုတာအကြောင်းမရှိဘူးဆိုတာကိုလက်ခံတာနိယတဝါဒဆိုတာကတော့ဒါသဘာဝနိယမပဲဘာမှပြောနေစရာမလိုဘူးသူ့သဘာဝနဲ့သူဖြစ်တာပဲသူကဒီလိုပဲလက်ခံတယ်ဒါကြောင့်ဒီကြောင့်ကျွတ်စက်နှုတ်ပရိစ္ဆာဓမ္မဘဝသဘောတရားတွေကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖို့သိမြင်အောင်ရှုပတ်သုံးတာချင်း
ခိုင်းစရာကြီးတဲ့ဆွေယူလက်ခံထားတဲ့မိစ္ဆာဒိဋ္ဌိဝါဒအမျိုးမျိုးကိုအောင်းအောင်းမြင်မြင်တတ်ခဲ့ဖို့ရန်အတွက်နိလကောင်းတွေမဖြစ်ဘူးလားဖြစ်နေတယ်တရားအထုတ်တဲ့ပုဂ္ဂိုလ်ဆိုတာဒီလိုမိစ္ဆာဒိဋ္ဌိအယူဝါဒဇောကြီးတွေကိုပယ်ရှားနိုင်ဖို့မဂ္ဂနေတဲ့သမာဓိဉာဏ်အမြင်နဲ့ရရှိဖို့ကျိုးစားအထုတ်နေခြင်းဖြစ်ပါတယ်နော်ဆရာအပြောနဲ့လွန်ပြီးပါဇာဟပြီးတော့
မဟုတ်ပါဘူးကိုကိုယ်ရင်သမာဓိဉာဏ်ပညာဖြင့်ထွန်းဖောက်သိမြင်အောင်ကျင့်ကြံကြိုးကိုပွားများအထောက်ကြရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့တရားနာပရိသတ်အပေါင်းတို့ကောင်းတို့လည်းဘုရားရှင်ညွှန်ကြားပြတာအစုံဆုံးမှထတော်မူသည့်အတိုင်းနာမရူပပြိစေတဉာဏ်ခေါ်တဲ့ယုံနာကိုသမာဓိတိဉာဏ်ပညာဖြင့်ကိုယ်ရင်းမြှောက်ထွန်းဖောက်သိမြင်အောင်ကြိုးစားအထောက်နှံ့ကြသူတို့ကောင်းဖြစ်ဖြစ်ကြပါစေ။ကျောင်းကျွတ်စွန့်မှုပြိစာသမှုပသဘောတရားဒီကိုလည်းသမာဓိတိဉာဏ်ပညာဖြင့်ကိုယ်ရင်းမြှောက်ထွန်းမောက်သိမြင်တဲ့ပြိစာပြိကဉာဏ်ကိုရရှိအောင်ကြိုးစားအထောက်နှံ့ကြသူတို့ကောင်းဖြစ်ကြပါစေလို့တိုက်တွန်းရင်းဖြင့်ဒီညတရားသိကြစို့။